Tidak Sabodia Tidak sudah Sabodia Tidak Sabodia Tidak Jadi itu alume nale jauh Tidak Sabodia Tidak sudah Sabodia Tidak Sabodia Tidak Jadi itu alume nale jauh Itu nale bangsa jauh sudah Sinaga Jaga beri dia anjingnya Kenyabi punya seka-seka tinggal lalu Kenapa dulu sih Kononnya sinya juga Salah Nama ya sah Karena bagi dalam sinya tahu biara suruh Dia jalan itu suruh jiji mawon Jauh gua bagi dalam sinya tahu biara Jadi lah jiji dia meh Aku naik bukunya alim di bagi dah sinya biara Siap lah lalu meh Guni ni mengalir lah siap lah ni menjaga lu kuat Tidak jauh lebih dia ijadah sudah lupa. Terlalu tak duka, no. Nama rasa. Macam mana sudah lupa? Macam pola mah. Pola. Nama rasa. Ada cinya jari, konya jari sudah. Tahu tak jangan lelene. Jauh kalau jauh nama bau. Anak emang ni hanya no. Ini dia ni ada dekri sudah dia ya abau mini yang dia adibi. Jauh naik no. Now dia say ni bukan biro penyabi punya seka-seka jajan. Saya ni le ni bida bare. Ni dah macam mana dia yang balik ni akhirnya nino. Akhirnya sini nanti dia buku mis. Dia buku le ni sambil dah hobi dia dah tiba. Ini terpaksa dia sudah dia jadi pola. Tapi dia sudah dia tetap. Tapi dia sudah juga. Akau ada tidak sana dua siang ada dia. Permainan di lama. Budi di sini ni siapa boleh maya ada tiada. Tapi malu mesti guna suruh. Jadi sebab dia ramai terkesi deko. Terkesi de, hoki de, amansi de, ikansi de. Nama rasa. Jadi ku loga ya dia tahu dia tahu loga ke akau ada tidak sana budi di sini surat dari dia siapa? Siapa? Oh. Kalau biasa, era ni jalan tu jadi bidung ada dong tahu atau teru dia tanah wuti jisi amo mau aje padu lu ada jadi masih awak ayo lebah sendiri aku masih awak era dia masih dia nama raja sebab dia sudah amat terkesi dia jualan dah saya jauh ni bahasa terkesi dia permata dia liba Sejila the body at the Sejila the body at the Nama Raja Jojila the body at the Neighbor Jila the body at the Any liver the body at the Nama Raja Any the body at liver Rama take a seed with the body at Ligama Tinsiaki the Hosi Yimara Ayate building of the blue Tony, Tiny, Tori, Tony, Nuri, Yari, Amy, Tony, here, the Wuti, account, Tidia, Kanani, Amoa, Ayuka, Yawuti, Asuzi. Our Yanaka, Yanaka, the Kula, the Kula, Namaraja, the Eglu, yes, in a Channel Union, the account, Tidia, and Awuti, the Guru. Don't you see the Channel Union, the Arabe, so good and let's see the Arabe. Hello, many Korea, two years don't that daughter you made Hodra account a TDF and Yawutu, your Masti Bude. Nana Raja. The vocabulary, no? Nana Raja. I'm an acid. Tayara Masti Bude. Sana Shafu, Paramani, lonely Loma, Shafu Mayago. Say to the Bodia, say to the Bodia, you to the Bodia. Next time to the Bodia, Dipramadia, Levama. That's see the Ezro. Jomo Maluel. Ola, Nama Rasa. I will go beyond the Batija Gilles there. The Jesse, Nessie, and the Objama Zulamabia 9. Ola, Nama Rasa. The Jesse, Kanjala Zulamabia, the Jesse, Gigala Zulamabia, the Jesse, a Dolo, TDF, and Alam William of Yone. The Jesse, you might a few of your Awana William of Yone. The Jesse, Gigi, Lala William of Yone. Kalau terjadi abang muala ayu falam bilam jono.
ပြောနေမပြောနိုင်ဘူးကြာအေးဘာမှမပြောနိုင်သူတို့ခက်နေတယ်နော်မှန်ပါတယ်ကြာဒါကြောင့်ဒီဒီဟာကလူကဆွဲယူထားတဲ့တကယ်ရှိတယ်မှတ်နေတဲ့သုံးတိုင်တောတောင်ရင်းနေသမုဒ္ဒရာအကောင်အကျယ်ဖြည့်ပြတဏ္ဍာဆိုတဲ့တပ္ပံတော်လုံးကရှိတယ်နဲ့ယူလာတဲ့ဒီအယူဝါဒကြီးကိုတော့မရှိဘူးလို့ပြောရမယ်ဘယ်တုန်းကမှသူမမြင်လည်းမမြင်ဘူးတွေ့လည်းမတွေ့ဘူးကြိုက်လည်းမကြိုက်မိဘူးဆိုတဲ့စိတ်စရတဲ့ယုံနိဗ္ဗာန်ဆိုတဲ့ပရမတ္တတရား၄ပါးတကယ်ရှိတယ်လို့ယူရမယ်ဆိုတော့ဟောဒီအယူတစ်ခုကအတော့ကိုခက်သိလားခက်ပါတော့ဒါကြီးတဲ့ဒီဘုရားဘာသာဗမာလူမျိုးကတော့ဘုရားတရားသံဃာယရဏများသုံးပါးယုံကြည်ကိုးစားပြီးတဲ့ပုဂ္ဂိုလ်ဆိုတော့ဘုရားနှုတ်တော်ကထုတ်ပေါ်ပြီးဟောတဲ့ဒေသနာကြီးတဲ့ဟဲ့ဆိုတော့ပေကလည်းမပေဝင့်ဟုတ်လားမှန်ပါရဲ့ဆရာမယုံပဲနဲ့မနေဝင့်ယုံတာယုံလိုက်ရမပေဘဲတာနေလိုက်ရကိုယ်စိတ်ထဲတော့မပြတ်လားဒီလိုမဟုတ်လားမှန်ပါရဲ့ဆရာအေးကိုယ်စိတ်ထဲလည်းမပြတ်လားမရှင်းလင်းတဲ့ဒါကြီးလို့ရှိတယ်ဆိုတဲ့တရားလေးပါကတိုင်ကြည့်လည်းမကြည့်ယူကြည့်လည်းမရမျက်စိနဲ့ကြည့်လို့လည်းမမြင်အပြေပြအဝါမေးလည်းမပြောနိုင်အတုံးလုံးခဲဒီပြခန္ဓာမေးလည်းမပြောနိုင်အမောမအရေးဖာလာမေးလည်းမပြောနိုင်ပေါ်တာလေးကလာမေးလည်းမပြောနိုင်ဟုတ်လားမှန်ပါရဲ့ဆရာကြီးကြီးငယ်ငယ်ရွယ်လက်လက်မေးလည်းမပြောနိုင်တာတခုမှမရှိတော့ယုံဖို့ခက်လိုက်ရဲ့ဒါပေမဲ့ဟိုဒီတော့ပြောငါမယုံဘူးကတော့ပြောနော်မှန်ပါရဲ့ဆရာဒါလို့ခရကုရနဲ့ကဟောတယ်ဆိုတော့မပြောဟဲ့ဘူးဟုတ်လားမှန်ပါရဲ့ဆရာငါမယုံပါဘူးလို့ပြောရင်လည်းဒါရမိုက်တဲ့ဒီလောကရှိမှာမဟုတ်ဒါဘုရားစော်ကားတယ်ခေါ်တယ်ဘုရားပုံကံနဲ့ခေါ်တယ်နော်မှန်ပါရဲ့ဆရာအဲဒီတော့ဒီလိုကမင်းမိနေလိုက်ရဒီလိုမင်းမိနဲ့ငြိမ်ငြိမ်အေးလေးနေတော့စိတ်ထဲအကျဉ်းနှမှုရရလားပြတ်သားလဲဆိုတော့ပြတ်ကလည်းပြတ်သားအကျဉ်းနှမှုလည်းမရှိဟုတ်လားမှန်ပါရဲ့ဆရာအဲဒါကြောင့်အမှန်အပြစ်တဲ့တရားကြီးဖို့လို့ပြတ်လားအောင်လို့တညာပြီးတညာဆက်ခါနဲ့သင်ကြပြတာပြီးချင်းပါလို့အဲကြောင့်မနေ့ကတညာနေ့ကဒုပြပြသွားတာဒီပတိဓာတ်ဆိုရဲ့ဓာတ်ကြီးဟာသဘောမြတ်တက်ကလေးဆိုတဲ့အတိတ်ကျေရတာပေါ်ဉာဏ်ချက်ကလေးပေါ်လာအောင်နော်မှန်ပါရဲ့ဆရာဒါပတိဓာတ်တလင်းဟောပါအောင်ဒါကြောင့်ပတိဓာတ်ဖြစ်ကြပတိဓာတ်ကြီးပြတ်သားသွားရဲ့နောက်နာကတတရားတွေကြလဲလွယ်လင့်တကူနဲ့မှတ်ယူနိုင်ပါလိမ့်မယ်နော်မှန်ပါရဲ့ဆရာလက်သာကွအများကြီးရလိမ့်မယ်အဲ့ဒီပတိဓာတ်တလုံးကိုမပြတ်သားပဲနေခဲ့တော့သင်္နန်းသာဆုံးတာဆုံးအောင်လုံးလုံးကြီးပြတ်သားမှုမရထိုးလုံးရပါနဲ့ကြွားအောင်နော်မှန်ပါရဲ့ဆရာအဲ့ဒါကြောင့်တကယ်ကနုဥစ္စာဆိုရဲပထမဆုံးပတိဓာတ်ကိုတော့ပြတ်သားသွားဒါကြီးတိုင်းသွားမှာအဲ့ဒါပညာတော့လည်းခရီးဘလောက်ရောက်တယ်ဆိုတာပြီးနောင်နာထောက်ကြပါအောင်မယ်ပြီးတော့ဒီတန်တတိယတော့ပြောရအောင်မယ်ပြင်နဲ့ပတ်သက်လို့ဒါအကြောင်းကိစ္စပဲဖြစ်ဘာကြတဲ့မပြကြပါနဲ့ဒီသင်္นานပိတ်တယ်နဲ့ဗုဒ္ဓပြောလို့တချို့လည်းပြန်ပြီးသွားကြအဲ့ဒါဘယ်လိုပြောရလဲဆိုသင်္นานရဲ့ဒါချင်းပြောတယ်လို့ပြောလန်ကြဟုတ်လားမဟုတ်လားဆိုတော့နှစုံနှပြနဲ့အဲ့ဒီလိုလည်းမဝါပါနဲ့ဒါအကြောင်းဖြစ်ယုံကြည်လောက်တဲ့ပုဂ္ဂိုလ်အများမလာနိုင်ကိုယ်ရက်ွက်တဲ့လာပြီးထောက်နှမ်းသင်္นานဒီလိုသတင်းကြတယ်ပိတ်ကလာဖွင့်လာလာမိလည်းမရှင်းတော့ဘူးရှင်းပါတော့အခုတော့ဒီလိုမဟုတ်ဘူးနှစုံနှပြနေပြီးတော့နှစုံနှပြကြားတဲ့စကားအဟုတ်မှပြီးတော့ကိုယ်တင်တဲ့ပြောတဲ့ပုဂ္ဂိုလ်များလည်းပြောတယ်ဒါတော့သူတို့မလုပ်ကြပါနဲ့ဘာအကြောင်းကိစ္စဖြစ်ဒီလိုပြနေတဲ့ရက်ထဲမှာမိုးမပြတ်လေတဲ့ဘက်နဲ့အကြောင်းကိစ္စဒီလိုတစ်ခုကြောင့်ပုံနာပဲသတင်းကြောင်းတော့စိတ်တယ်ဆိုတဲ့စကားကိုယ်မတည်ရတဲ့လမ်းလေးခုလာကနေသတင်းဆွဲမှနဲ့လမ်းပေးရတဲ့ဝင်မလေးရောအဲ့ဒါလေးသတိထားရဘူးပြီးတော့ဘာဖြစ်ဖြစ်ပြန်ကိစ္စနဲ့ပတ်သက်ပြီးတော့ကိုယ်လာတဲ့သတင်းဒီလည်းကြောတောင်းပြောရတယ်လက်ကားတော့တောင်းချင်းရင်းရကြောက်ပြီးတော့မဟုတ်တာတွေလည်းပါမဟုတ်တာတွေလည်းပါဒီကသူတို့သင်္นานတစ်ခုလုံးကတောင်းဆွဲထားတဲ့အမှုကြောင့်လူကြီးများရှိပေါ့ဘာကိစ္စဖြစ်ဆောင်းရရှိသူတို့ဆောင်းလိမ့်မယ်လှုပ်ရှားရှိလှုပ်လိမ့်မယ်ပြောရရှိတယ်သူတို့လာပြောလိမ့်မယ်ဆိုတော့ကြွက်တာသကပူတွေလည်းမပြောနဲ့အခုကတော့အထူးသဖြင့်ရှင်ရှင်တို့တရားနဲ့နေရတဲ့အခါကြီးပါဒါကြတော့သတိရှိတာပါလို့ကျွန်တော်ပြန်လာပါဗျာခုနပတိဓာတ်ကြံကြည့်ပတိဓာတ်ဆိုတာကလျာဏိယပြတဲ့သဘောလေးကြံကြည့်တာပတိဓာတ်ဆိုတာသဘောတရားလေးဟုတ်လားမှန်ပါရဲ့ဆရာသဘောမြတ်လက်တဲ့ကလေးကျွန်တော်ဟုတ်လားမှန်ပါရဲ့ဆရာဒါပတိဓာတ်နေမဟုတ်ဗေဒဖြစ်ဖြစ်သဘောတရားပဲသဘောမြတ်လေးပဲသဘောသက်တဲ့ကလေးပဲဟုတ်မှန်ပါရဲ့ဆရာဘုရားလာလိမ့်မယ်ကောင်းပါပြီဓာတ်မှန်ရဲ့သဘောတရားပဲသဘောမြတ်လေးပဲသဘောသက်တဲ့ကလေးပဲဆိုတော့ဓာတ်တစ်ပါးနဲ့တစ်ပါးခွဲရအောင်သုံးလောက်ပါတက်ပါတော့ဓာတ်တစ်ပါးနဲ့တစ်ပါးခွဲရအောင်ဆက်ပြီးပတိရှိတဲ့အဘောရှိတဲ့ဒီရောရှိတဲ့ဝါရှိတာဓာတ်မှန်ရဲ့သဘောတရားသက်တဲ့ကလေးရှိတယ်ဆိုတော့
ဒါတပန်းနဲ့တပန်းတို့နားလည်အောင်ခွဲကြလို့ခက်လိုက်ရဲ့အဲဒီလိုခက်မှာဆိုလို့ဘုရားကိုယ်တော်ကတပန်းနဲ့တပန်းမမှားအောင်ဆိုခွဲကြထားတဲ့မှတ်เสียမှတ်ကြောင်းလက္ခဏာလေးတွေပြတာဟုတ်လားမှန်ပါတယ်ဆရာပတိတတ်ကြတဲ့မှတ်เสียဘာလေးပေးတာလဲမာလဘောနဲ့ပြောတော့ပေးတာဟေးမာရနဲ့ပြောတာပေးတာနော်မှန်ပါတယ်ဆရာဒါတော့ဒီပြင်တဲ့ဆန်းဆန်းပေါ့လားကွာဆန်းဆန်းပါလေဆရာဟိုတလပရမတ်တော့အတူထားပေါ့ကွာနော်မှန်ပါတယ်ဆရာဟောတလပရမတ်ကတော့သဘောတရားချင်းတူကြတယ်သဘောမြတ်တက်ကလေးသဘောတရားတက်ကလေးဒါကြီးတဲ့တပန်းနဲ့တပန်းမှတ်လားဆရာလက္ခဏာချင်းတော့မတူဘူးဟုတ်လားမှန်ပါတယ်ဆရာဒါကြောင့်ပတိကြတဲ့ဘုဒ္ဓလက္ခဏာကျက်ကလလက္ခဏာပြောတာနဲ့မာရမှတ်ထားလို့ပတိတမှတ်เสียမှတ်ကြောင်းလက္ခဏာပေးတာဟုတ်လားမှန်ပါတယ်ဆရာဟေးအဲ့ဒီမှတ်เสียမှတ်ကြောင်းလက္ခဏာလေးနဲ့မှတ်ကြည့်လိုက်တော့နဲ့ငဘွားပေးထားတဲ့မိจิตလေးကိုင်းကြီးစာကြီးတို့ကြီးထိကြီးပါတိမာရတို့လားဟောမာရတို့နော်မှန်ပါတယ်ဆရာအဲ့ဒါမာရပါဒတုံးပြီးတော့ဘယ်နဲ့ပြောပရိဒပါဟောပတိဓမ္မသိပြီးလာပဲသိရတယ်သိမှာပေါ့ဘုရားကုရဏကအမှတ်ရလျော်ဆိုမှတ်ရပေးထားလို့နော်မှန်ပါတယ်ဆရာဟေးဒါကြောင့်ဟောလက်ဆက်လက်တော့ကာကြည့်ထိကြီးတို့ကြည့်တဲ့အခါမာရလေးကြည့်မာရဲပြောတာတွေ့ပြောရဲအဲ့ဒါမာရပါဒလည်းမင်းတို့ပတိဓာတ်လို့ပြောနိုင်ပြီပြောနိုင်ဘူးလားပြောနိုင်ပါလားဆရာပြောတာတွေ့ရလဲပြောတာဘာတတုံးကြာဒါပတိဓာတ်လို့ပြောနိုင်ပြီပြောနိုင်ဘူးလားပြောနိုင်ပါလားမှားလို့ပါလားမမှားပါဘူးဒီတတ်နေပေါ်ပတိဓာတ်ပဲလို့သိရနော်မှန်ပါတယ်ဆရာဒါရင်ဒီပတိဓာတ်ကပတိဓာတ်ကြီးကိုမှတ်လားလို့ဆိုပြီးတော့အမှတ်လက္ခဏာလေးတွေကိုပေးထားပါတယ်ပတိဓာတ်အစ်စ်ဆိုတာဘာလဲပြီးတော့ဒီဓာတ်ပရမဇ္ဇမိတဲ့ခါကျတော့ဟာပတိဓာတ်ပရမဇ္ဇအစ်စ်ကတော့ဒါသဘောတရားသက်သက်ပဲဒီလိုမလားမှန်ပါတယ်ဆရာအဲ့ဒီသဘောတရားသက်သက်ကလေးကိုရောက်သွားအောင်ဒီတော့ဒီနမူနာကြတဲ့မိจิตပြန်ပေးချကြည့်သဘောတရားနဲ့သက်သက်ကလေးဒီပတိဓာတ်နော်မှန်ပါတယ်ဆရာဒီဒါဖြင့်ဒီမိจิตလေးကန်ကြည့်တဲ့အခါကျတော့မာမူလေးတွေ့နေတယ်လို့အဲ့ဒီတွေ့နေတဲ့မာတယ်ဆိုတဲ့သဘောလေးဟာမာမူလေးဟာလို့ပြန်ပြီးတော့ပေးချစဉ်းစားဒီမာရလေးကအကောင်အထည်အထီးပြလန္နာအတုံးအလုံးအခဲအမောအမွှားအကြီးအဖအဖြူအပြအဝါကြီးကြီးငယ်ငယ်ရွယ်ရွယ်လက်လက်လေးတော့သုံးယောက်အဝိုင်းအရာအခြေပေါ်တယ်လေးတဲ့ဟိုနာဒီနာရှေ့လူကြောင်းလို့ရကောင်းတဲ့တရားလားဆိုတော့ဒီလူတစ်ခုမှပြုလို့မရဘူးကြောင်းမရဘူးမရဘူးနော်မှန်ပါတယ်ဆရာမရနိုင်ဘူးတဲ့ကြီးကြီးလည်းမဟုတ်ငယ်ငယ်လည်းမဟုတ်ရွယ်လည်းမဟုတ်ဘူးတဲ့အတုံးလုံးကဘုံမအရေးဖားလည်းမဟုတ်ဘူးတဲ့အကောင်တည်းလည်းမဟုတ်ဘူးတဲ့အပြေးပြအဝါလည်းမဟုတ်ဘူးတဲ့ရုပ်ရှင်နဲ့ကြည့်လို့မြင်ကောင်းလည်းမဟုတ်ဘူးတဲ့ဟုတ်လားမှန်ပါတယ်ဒါဖြင့်ဒီဓာတ်တရားဘယ်လိုနည်းနဲ့ရှိတာလဲဆိုတော့သဘောတရားအတရားကြီးကိုရောက်သွားအောင်ဒီတော့ဒီနမူနာကြတဲ့မိจิตပြန်ပေးချကြည့်သဘောတရားနဲ့သက်သက်ကလေးဒီပတိဓာတ်နော်မှန်ပါတယ်ဆရာဒီဒါဖြင့်ဒီမိจิตလေးကန်ကြည့်တဲ့အခါကျတော့ရှိတာလို့ရှိဖို့ရှိပြီးပြသဘောတရားအနေအချင်းရှိတာဘာသဘောတရားလဲလို့တခြင်းလက္ခဏာကိုယ်ခွဲလိုက်ကြဆိုတော့မာသောသဘောတရားပြော့သောသဘောတရားဒီလိုမလားမှန်ပါရဲ့ဆရာဒီအဲ့ဒီမာသောသဘောတရားဆိုတဲ့ပတိဓာတ်သဘောတရားကိုတက်ကလေးကိုမိမိဉာဏ်ကပြတ်သားရောက်လာမှဒါမှမင်းလက်ထက်ပြီးပြီးကြောက်မာမူလေးတွေ့နေတယ်လို့အဲ့ဒီတွေ့နေတဲ့မာတယ်ဆိုတဲ့သဘောလေးဟာမာမူလေးဟာလို့ပြန်ပြီးတော့ပေးချစဉ်းစားဒီမာရလေးကအကောင်အထည်အထီးပြလန္နာအတုံးအလုံးအခဲအမောအမွှားအကြီးအဖအဖြူအပြအဝါကြီးကြီးငယ်ငယ်ရွယ်ရွယ်လက်လက်လေးတော့သုံးယောက်အဝိုင်းအရာအခြေမှန်ပါတယ်ဒီကြောင့်ပဲအဲ့ဒီမိจิตကြောင့်ဒါဥပမာနော်ဥပမာဟေးအဲ့ဒီမိจิตကိုထပ်လိုက်လည်းပြန်တယ်ဥပမာပြန်တာအဲ့ဒီဥပမာပြန်လာတော့ကိုယ်ပေါ်ပြန်ပြန်နော်မှန်ပါတယ်ဆရာဒါရင်ကောင်းပြီအဲ့ဒီမင်းကိုင်းနေတဲ့မိจิตကလေးကပေါ်တယ်လေးတဲ့သောပိုင်းတော့ဒါမိจิตဟုတ်တယ်ဒါမိจิตရှိတယ်ငါသိထားတာမိจิตငါသိထားတာမိจิตငါတိုင်ထားတာမိจิตဒီလိုမှန်ပါတယ်ဆရာဒီမိจิตဆိုတဲ့တရားဟာတကယ်ရှိတဲ့တရားလားဆိုတော့မဟုတ်ပါဘူးတဲ့ဒါသမုဒ္ဒဟိုနာဒီနာရှေ့လူကြောင်းလို့ရကောင်းတဲ့တရားလားဆိုတော့ဒီလိုတစ်ခုမှပြုလို့မရဘူးကြောင်းမရပါဘူးမရဘူးနော်မှန်ပါတယ်ဆရာမရနိုင်ဘူးတဲ့ကြီးကြီးလည်းမဟုတ်ငယ်ငယ်လည်းမဟုတ်ရွယ်လည်းမဟုတ်ဘူးတဲ့အတုံးလုံးကဘုံမအရေးဖားလည်းမဟုတ်ဘူးတဲ့အကောင်တည်းလည်းမဟုတ်ဘူးတဲ့အပြေးပြအဝါလည်းမဟုတ်ဘူးတဲ့ရုပ်ရှင်နဲ့ကြည့်လို့မြင်ကောင်းလည်းမဟုတ်ဘူးတဲ့ဟုတ်လားမှန်ပါတယ်ဒါဖြင့်ဒီဓာတ်တရားဘယ်လိုနည်းနဲ့ရှိတာလဲဆိုတော့သဘောတရားအနေအချင်းရှိတာလို့ရှိဖို့ရှိပြီးပြသဘောတရားအနေအချင်းရှိတာ
Barodia le, touching lesson, I will qualify as a Maro, the Bodia, Namadia, Canabia. Kenya as a man called Bunguani. I do you are any music good, they can see the man. Mabula, Mamma, they can see the mother, they can see the leader, they can see the Judas who had a mega equal, no? Mamma, I don't know if you are down the south of Java, you will have you from Sonara. I am busy feeling that TV. I go and see you, you go the Bodia, Mamma, every man the Bodia who is Papida. The Bodia was basically with Mini Yana, Yabba, Yao Sana military busy job. Hola, Mamma, busy job, every busy job. The Ubama, no? Ubama, every busy go to the Ubama Biana, every Ubama Biana of Google Jambian, no? Mamma, I call me, every make kind of musically a solo by order than busy hope there, than busy see there. Not teacher and DJ, not teacher and DJ, not painter and DJ, Mamma. He meets you to the day, the game see the dialogue of Hoba, who the Dad, Namuabina, Namabina, Canabina. Kenya as a man called Bunguani. I do you are any music good, they can see the man. You are Mamu Dide, Yomu Dide, Mare, Patita Manabi, any Marvolia. Abula, Mamma, they can see the mother, they can see the leader, they can see the Judas who had a mega equal, no? Mamma, I don't know if you are down the south of Java, you will have you from Sonara. And I am busy feeling that TV. I go and see you, Sanji, Kanjiro, Mamu Dide, Yomu Dide, Mare, Patita Manabi, every Marvolia. The Marine counter, Sinlaga, Marvolia. Nalen the Kainu Yagoma Mayabu, the Marine counter, Sinlaga, Marvolia. Nalen the Kainu Yagoma Mayabu, Nalen the Juru Yagoma Mayabu. Nalen the Juru Yagoma Mayabu. Marvolia, Mare, Mamma, I didn't marry the Volia, Amuyalia. Yes, in a kilo, Yamala, Mamingamu. I am married to Amuya, the Vodialia. Married to Amuyalia. Yes, in a kilo, Yamala, Mamingamu. I am married to Amuya, the Vod. A few of the Awa and the Jala made of Yoro, Matiku, of your Naidu. I am married to the Vodialia, a county at Tidia Planala, Hogu. Mare Sura the Vodialia, a more Moalila, a Yupala, Dalembo. And Mare Sura the Vodialia, Podra, Lidla, Dalembo. Mare Sura the Vodiavi, Easy, Lala, Dalam Jono. Mare Sura the Vodiavi, who not in a Sulu Yam, However, Manaresa. That is pretty a who Janda Janda in the Yanema, Sinza Biza, Sida left man, Mamula, Manaresa. Toji Tiji, Mamuli, where the Mamulia Patida. I will be Patida, Patida, Mabulu, Lekanaji Jata, Sanas and Alia. A few of the Awa and the Jala made of Yoro, Matiku, of your Naidu. I am sending them Mamuli. Patida got a motor such a Tiji. Nago and them Masibu Manena. I said the Vodialia, a county at Tidia Planala, Hogu. Mare Sura the Vodialia, a more Moalila, a Yupala, Dalembo. And Mare Sura the Vodialia, Podra, Lidla, Dalembo. Mare Sura the Vodiavi, Tiji, Lala, Dalam Jono. Mare Sura the Vodiavi, who not in a Sulu Yam, However, Manaresa. Lula never knew Jimabo. Luloga Matutan and Naloga, Nanyala Majena, Jama Loga, Jama Nyala Majena. I did it, Toji, Tiji, 2 Mabu. Hola, Manaresa, had his 2 years to it. A 2 deed of Patija clear. Here, Amuyali, Maya, Joy, Mariano, Maro the Bodia, Jordano, Pure the Bodia. That, Lucy. Hey, Jagama, the gay see the Prama estate. The gay Kinsachi the Piagi. However, Manaresa. Kayakami. So do a busy sea carry, busy hoge, busy manelu, you sat.
အခုစကြည့်တဲ့မိကြီးဘာဒီမာရာပြပါစားမာရာပါတတ်ပထဝီဓာတ်ပါစားအဲ့ဒီပိယေကိုကြားကြကြမ်းတိုင်းနဲ့ဉာဏ်နဲ့မှစဉ်းစားပြီးသားရှိတာလဲမှန်တယ်မှန်ဘူးလားမှန်ပါတယ်စားအဲ့ဒီမိကြီးကလေးလှည့်ကပတ်ကနဲ့အကုန်နှောက်စမ်းဘာဒီမာရာရဲ့ပြပါစားမာအိုက်ဒီမှန်ပါတယ်စားအပြင်းနဲ့စမ်းကြည့်တော့မာရာရဲ့ပြပါစားဒါပြန်ဒီမိကြီးကလေးပတ်ဝန်းကျင်မြင်နေရနေရာစမ်းတော့မာအိုက်ဒီထဲလားမှန်ပါတယ်စားမာရာပါတတ်ပထဝီဓာတ်ပါစားအဲ့ဒီပထဝီဓာတ်လစ်လပ်နေတဲ့နေရာလေးနဲ့တွေ့သေးတယ်မတွေ့ရဘူးစားဒီကြည့်ပါလေမှန်ပါတယ်စားပထဝီဓာတ်လစ်လပ်နေတဲ့နေရာမာသဘောလေးမာအမူအရာလေးမာကရိယာလေးလတ်နေတဲ့နေရာလေးကနည်းနည်းလေးမှမတွေ့ဘူးလားနည်းနည်းလေးမှမတွေ့ရဘူးကြာဒီတခြားစားတော့မတွေ့ဘူးလားမတွေ့ရဘူးကြာအကုန်မာမှုကြီးပေါ့မာမှုကြီးပါမာတော်ကြီးပေါ့မှန်ပါရဲ့ကြာမာတဲ့အမူအရာကြီးပေါ့မှန်ပါရဲ့ကြာမာတဲ့သတ္တိမှန်ပါရဲ့ကြာဘယ်ဆန်းဆန်းဘယ်ဆန်းဆန်းမလူဘူးပေါ့မလွတ်ပါဘူးကြာဒါနဲ့မိจิตဆန်းကြည့်ရမတွေ့ဘူးကြာတွေ့ကြည့်မာမှုလေးတွေ့ဆိုတဲ့ဒီမာမှုလေးကပထဝီဓာတ်ဒါပေမဲ့ဒီပထဝီဓာတ်ကြီးဟာပထဝီဓာတ်မှတ်ဖို့လို့လက္ခဏာကြီးပြကြတော့စမ်းနေကြည့်တဲ့မာမှုလေးတွေ့ပထဝီဓာတ်ကတော့မုတ်တက်ဆက်ဆက်ကြည့်ပြီငါကိုယ်တိုင်လည်းမရှိဘူးလို့မငင်းနိုင်ဘာမှရှိပေါ့မရှိအောင်အကယ်လို့မိကြီးရှိရင်မိကြီးစက်တွေ့မယ်ပေါ့မှန်ပါရဲ့ဆရာအခုတော့တွေ့ရမတွေ့ရအောင်ဘာတွေ့မာမှုလေးတွေ့ရတယ်ဟောမာမှုလေးတွေ့မာမှုကဘာတတ်တော့ပထဝီဓာတ်ပါဟောပထဝီဓာတ်ကြီးတွေ့ပြောဟုတ်လားမှန်ပါရဲ့ဆရာအေးအဲ့ဒီတစ်ခုကြည့်ရမှာကွယ်ဒါရင်မိကြီးဆိုတာကရှိသေးရဲ့လားမရှိတော့ဘူးကြာမာမှုပထဝီဓာတ်ကတော့ကြည့်ရတယ်ကြာဟောသူကမဟုတ်လို့ရှိနော်မှန်ပါရဲ့ကြာသူကသင်္ချာရှိမိကြီးဆိုတာကတော့လုံးဝစမ်းနာချဖို့လို့မရဘူးတဲ့စမ်းကြည့်တော့လေမာမှုသာတွေ့တယ်ပထဝီဓာတ်သာတွေ့တယ်မိကြီးကမတွေ့ဘူးဒီလိုမဟုတ်လားမှန်ပါရဲ့ကြာဒါကြီးလို့မိကြီးမတွေ့မိကြီးကငကိုကတည်းကရှိတဲ့တရားမဟုတ်ပါဘူးမဟုတ်လားမှန်ပါရဲ့ကြာပုံစံမှတ်ပြီးတော့တန်တနာပညာအနေအချင်းခေါ်တာကြီးဟုတ်လားမှန်ပါရဲ့ကြာဝိတ္တိတိတခုအနေအချင်းကဏပညာခေါ်တာကြီးအညီနာမတတ်တဲ့နာမပညာမိကြီးဆိုတဲ့နာမပညာကြောင့်ခေါ်တာကြီးလက်ဆက်တဲ့တို့မိကြီးအဟုတ်လူတွေကလည်းပဲညင်းကိုပြမှာမဟုတ်လူလောကမချူတတ်နဲ့နတ်လောကနတ်အများလည်းမငင်းနဲ့ဇမလောကဇမအများလည်းမငင်းနဲ့အမှန်နေခုတေချာကြည့်တော့လေမိကြီးမှမရှိပါပဲတဲ့ဒါကြီးလို့မိကြီးတကယ်ရှိကြလို့ငါတော့အစားကြည့်တယ်မိဒါကြီးလို့တို့ကြည့်ကြည့်တွေ့နေမှာဟုတ်လားမှန်ပါရဲ့ဆရာအဲ့ဒီတွေ့နေတယ်ဆိုတဲ့အတွေ့ဒီတော့ပထဝီဓာတ်ကိုမတွေ့ဘာတွေတွေ့လဲငါတကယ်တွေ့တာပထဝီဓာတ်ကြီးတွေ့မာမှုမာလောကြီးတွေ့လားတွေ့ရတော့ဟဲ့အဲ့ဒါနဲ့ပြည့်တဲ့ပရမတ်ကပြတ်လာနော်မှန်ပါရဲ့ဆရာပြညာဆိုတဲ့တရားကြီးလုံးဝမရှိတဲ့တရားမာမှုမာဒမာဒီအမူအရာလေးကြည့်ပြီးတော့မာရင်မာတယ်ကြော့ရင်ကြော့တယ်မာပြန်တော့မာသောသဘောတရားအတ္တိဆိုတဲ့ပထဝီဓာတ်ကြီးတကယ်ရှိတဲ့တရားဒီလိုမဟုတ်လားမှန်ပါရဲ့ဆရာဟေးဒါရည်မာတ္တိမာမူယာမာကိယာဆိုတဲ့ပထဝီဓာတ်ဟာဘယ်လိုရှိသလဲလို့အတုံးအလုံးအခဲအကောင်အထဲဒီပြခန္ဓာအနေနဲ့ရှိသလားအပြူအပြအဝအနေအကြောင်းကြအနေနဲ့ရှိသလားမျက်စိနဲ့ကြည့်လို့မြင်ကောင်းတဲ့အနေနဲ့ရှိသလားအကောင်အထဲဒီပြခန္ဓာအနေအချင်းရှိသလားအပေါ်မအယေဖအနေအချင်းရှိသလားကြီးကြီးငယ်ငယ်ရွယ်လက်လက်အနေအချင်းရှိသလားလေးတော့ပြောကြတော့ပျော်သောသဘောတရားဒီကဒီလိုရှိအဲ့ဒီတက်ကမှတကယ်ရှိတဲ့ပရမတ်အရှိတကယ်ရှိတော့အဝိုင်းအရာစသည်အချင်းရှိသလားပေါ့တယ်လေးတဲ့အနေအချင်းရှိသလားဟိုနာဒီနာရှိလို့ကြောင်းလို့ရကောင်းတဲ့အနေအချင်းရှိတဲ့တရားကြီးဟုတ်ကဲ့မှန်ပါရဲ့ဗျာဒါရကောင်းပြီစောစောမိကြီးရှိထားတယ်မိကြီးဟုတ်တယ်မိကြီးမှန်တယ်လို့ယူဆထားတယ်အခုစတဲ့မိကြီးဘာဒီမာရာပြပါကမာရာပါတတ်ပထဝီဓာတ်ပါကအဲ့ဒီမိကြီးကလေးလှည့်ကပတ်ကနဲ့အကုန်နှောက်စမ်းဘာဒီမာရာရဲ့ပြပါကမာအိုက်ဒီမှန်ပါတယ်ကအတွင်းကရှိသလားဆိုတော့တခုမှပြီးမရရမရအောင်ဒီလိုမျိုးဖြစ်ပါမဖြစ်ပါဘူးသိဘူးလားမဖြစ်ပါဘူးဒါရဲ့ဘယ်ပုံပဲကြီးရှိတာလဲဆိုသဘောတရားသက်တဲ့အနေနဲ့ရှိတယ်ဘာသဘောတရားလဲဆိုတော့မှလက္ခဏာပေါ်လိုက်ဘာသဘောတရားမာသောသဘောတရားဟောမာသောသဘောတရားမာတဲ့သဘောတရားသိလို့မလားမှန်ပါတယ်ဆရာဟေးအဲ့ဒီမာသောသဘောတရားဒီပရမပတိကအဖြစ်ပဲနော်အစမ်းကြည့်တော့မာရာလည်းတွေ့ရတယ်ဆရာဒါပြန်ဒီမိကြီးကလေးပတ်ဝန်းကျင်မြင်နေရနေရာစမ်းတော့မာအိုက်ပြီလေမှန်ပါတယ်ဆရာမာရာပတ်တတ်ပရိဒပါမှန်ပါတယ်ဆရာဒါရင်ကောင်းပါပြီမာသောဆိုတာတော့ပတိဒမှတ်ဖို့လို့ပြီးတယ်မှတ်เสียရလေးသဘောတရားဆိုတော့အဲ့ဒါပတိဒကပရမတ္တအဖြစ်ပဲ
The body of the thing, no? Mamma said, he added the body of the Kibo Matuli, Yami Yauduaro, business and a chapel, Yari, the Yara. Yari, the Yara. I think the body and the clear to the new menu. A baby, Yankee Polaroga, BGD, Joe Mamian Kauluga, Emma Liluga. Tani, Patida Surari, and the Patida Lilla, the Alina Turid, Material, Digital, Mamma Resa, Patida Lilla, the Onasi Mamian Kaulu, Emma Liluga, a more and the little Sioma, it's not only Ma Amuyali, Margariali, Landi, and the Alina, Nenali Mamadula, Nenali Mamdua, as soon as she did, Messiah. Home, I hope you're not in the Marigona. They tell me the two million Sidema, Sinjam Nation Rock. Now, Mamma Rasa, I'm not really know, but he does run. I look at the Gita move, but other the Gibo, you the chance of him to do that. Madura, I go Mamuibo, Mamuya, Maroibo, Mamma Rasa, Mare Amuyaibo, Mamma Rasa, Mare Nabi, Mamma Rasa. There's something, there's something. The Lugo, the Lubao. I mean, business and Syria, material. But we are put to that. So, the reason is in a Mamian Holuga. Momo and the Linero Siva Valley. They tell that Jerusalem by Gina Luba, Malabao. Maluba, no? Mamma Rasa, Gina Lubu. Where is he go? Material. I tell any music sentiment, Mamma Rasa. I could have been here, material. The Poma will have. Here and here, I want to account a don't know care of the Ulawa. Young at a dinner kind of court. No, Mamma, yes. I do. Mamu lady or Mamu lady. Mamu about that. Rizaba, or Patu Daji. Revola, Mamma, yes. Yes, Tina Botini, Tina Maluku. Hogela, Mamma, yes. I have the body as well the clip and in a serious to the Adiva. He's a ball go and Nally or to the Tunat and Yamia Java. I tell Monkey the Bow County, Monkey the Bow Suri, no, Mamma Rasa. Monkey the Bow County, Monkey the Bow County, Limayo, 1 year, and the Pialo Nalaja, the Rezaja. The care of the Bow County, Joramula, Mamma Rasa. The care of the Bow County, Jora, the care of the Roma County, Ayaka, Matahoba, Liyoba, Yohoba, Pialo John, County Yaya. Monkey the Bow County, the Boli, Kayama, Jaratua, Najibauta, Yujama, Yauta. I am the Kujama where I am leading to a Sivilla, Nakirauta. Mamu, but he does a row, Siraja. Or to a Moduki. No, Mamma Rasa, to a Kinkashi. Niji Surara, lower Sana Chapulu Maya, rude. San Giro, the Pina, Yama, Yana. Monkey the Bow County, the Bolia, a Tibia, a Wanila, a Bionamauta. A Contela, a Bionamauta, a Dono Kela, a Bionamauta, a Moamwana, Mobauta, a Jipala, Mobauta. You that do the Patita that do the digital Madu, Mamma Rasa. I didn't leave him, but you visit and Nagoga, they see that the Apple Babu. You Lella, you don't Jonah. More than a leader, you don't have a Jonah. You don't see those Canada, Macama Outa. Yes, in the Jewish Yinghao, the Yinghao. I am Monkey the Roman of Manila, Mamma Rasa. Oh, Eragi. Bola, Mamma Rasa. Boja, Mabi the Plantanabina, and Yavia Corari. Hola, Mamma Rasa. Would it be easy to go near the Canadian court? The Monkey the Bow Counter, my left Mamma, Hola, seriously. Countless with the poor. Have the Casio Malusi, Guna Atata Mira, the Kula Makina. Hello, see the police. Hello, Monkey, the Bow County. A day will be in a bureau. Monkey, Amuyaji, Jora, Monkey, the Boli Kambunga. No Amuya, Levy Cane. No Amuya Lia, my John the Canali, Mafia Lee, no, Mamma Rasa. I need Monkey, Yogo, Sugo. I mean, I'm not that and Namabina, Miji to the Namabina, the Korai, lesser than the two Miji, a hosty of money, good days, I did all a Miji Mamasiba, baby. I need it. I'm Miji because he's a Lingabo, Muya,
မောင်ကြီးမှာရှိတဲ့ကောင်းတယ်ဆိုတဲ့သဘောလေးပြီးဖို့လို့ပြကြတယ်လက္ခဏာတွေပေါ်လာဘူးမှန်ပါရဲ့ဒီမိจิตကိုမတွေ့ဘာတွေတွေ့ငါတကယ်တွေ့တာပထဝီဓာတ်ကြီးတွေ့မာမှုမာလောကြီးတွေ့လားတွေ့ရတယ်မောင်ကြီးပြောပုံဆိုပုံတွားပုံလာပုံနေပုံထိုင်ပုံစားပုံတောက်ပုံလက်ပုံကိုင်ပုံကျင့်ပုံကြံပုံဆက်ဆံပုံအမှုရာတွေပေါ်နေလားပေါ်နေရတယ်အဲ့ဒီအမှုရာတွေမြင်နေရမောင်ပြုသဘောကောင်းတယ်လို့တာသေးကြမသိနေတာကိုသိနေရတယ်အဲဒီအမှုရာတွေကမောင်ပြုရဲ့သဘောကိုမှတ်เสียပေးတဲ့လက္ခဏာတွေမျိုးလားလက္ခဏာတွေကမှတ်เสียမောင်ပြုသဘောကောင်းတာသိကျင်ရဲ့တဲ့သူ့အမှုရာလေးတွေကြီးဟုတ်လားမှန်ပါတယ်အဲ့ဒါတွေပြည့်တဲ့ပရမတ်ကပြတ်လားနော်မှန်ပါတယ်ဆရာပြညာဆိုတဲ့တရားကြီးလုံးဝမရှိတဲ့တရားမာမှုသူ့အမှုရာလေးတွေကြည့်ပြီးတော့လူရလည်းသိရမို့လားသိရတယ်ဆရာမောင်ပြုသောဘုံနာဘုံနေဘုံတမောသောဘုံတမောလုံးဘုံတမောကျင့်ဘုံကြံဘုံပေါင်းတဲ့ဆက်ဆံဘုံကစတာသူကလူတကာကြီးမြင်ကြမြင်တဲ့တဲ့သိကြကြီးကောင်းပါပြီတဲ့တော်အာဒမာပတ္တိဆိုတဲ့ပထူကြကြီးကြီးတကယ်ရှိတဲ့တရားဒီလိုလားမှန်ပါတယ်ဆရာဟေးဒါရည်ဒီမာတ္တိမာမူယမာပြီတဲ့လိမ္မာပါပြီတဲ့ကျင်ကြီးပါပြီလိမ္ဝိပါပြီတဲ့သဘောထားကြီးပါပြီတဲ့သဘောထားသူစင်ပါပြီတဲ့သဘောကောင်းပါပြီđúngမလားမှန်ပါတယ်ဆရာဟေးဒါရဲ့မောင်ကြီးအမူအရာလေးတွေကမောင်ကြီးသဘောကောင်းတာလေးကောင်းတယ်ဆိုတဲ့သဘောသိလို့ပြီးတယ်ရဆိုတဲ့ပထူကြဟာဘယ်လိုရှိသလဲလို့အတုံးအလုံးအခဲအကောင်အထဲဒီပြခန္ဓာအနေနဲ့ရှိသလားအမှတ်လက္ခဏာမေးလားမှန်ပါတယ်ဆရာမကြောင့်လက္ခဏာမှတ်ကြရည်နော်မှန်ပါတယ်ဆရာမောင်ပြုသဘောတရားသက်ကြတော့အဲ့လိုအမူအရာလေးတွေပြလို့သိရတယ်ဆိုတဲ့မောင်ပြုရဲ့သဘောတရားကြတော့ကမျက်စိနဲ့မြင်လို့ဖြစ်ပါမဖြစ်ပါဘူးဆရာကံလို့ရမရပါဘူးဆရာဒီလိုအပြအဝအနေအကြောင်းကြအနေနဲ့ရှိသလားမျက်စိနဲ့ကြည့်လို့မြင်ကောင်းတဲ့အနေနဲ့ရှိသလားအကောင်ထဲတိတိယတဏ္ဍအနေအချင်းရှိသလားအပေါ်မအယေဖအနေအချင်းရှိသလားကြီးငယ်ရွယ်လက်အနေအချင်းရှိမရပါဘူးအပြည့်ပြအဝါလို့ပြောနေပါမပြောနိုင်ပါဘူးအကောင်ထဲတိတိယတဏ္ဍအားဖြင့်ပြောနေပါမပြောနိုင်ပါဘူးအပေါ်မအယေဖတရားပြောနေပါမပြောနိုင်ပါဘူးကြီးငယ်ရွယ်လက်တရားပြောနေပါမပြောနိုင်ပါဘူးအပေါ်လေးတရားပြောပြပါမဖြစ်ပါဘူးဘုရားဒီနာအခြေပြောင်းခံမခံပြောလို့ဖြစ်ပါမဖြစ်ပါဘူးဖြစ်ပြန်ဟုတ်တယ်နော်မှန်ပါတယ်ဆရာဒါရဲ့မောင်ကျူသဘောကောင်းတယ်ဆိုတဲ့ကောင်းတဲ့သဘောလေးကတို့မမြင်ကောင်းလို့ပါလေးတော့သုံးကြောင့်အဝိုင်းအရာစသည်အချင်းရှိသလားပေါ့တယ်လေးတဲ့အနေအချင်းရှိသလားဟိုနာဒီနာရှိလို့ကြောလို့မောင်ကျူကောင်းတယ်ဆိုတဲ့သဘောလေးကအစတစ်ထောင်လောက်ကြီးတဲ့နိုင်ငံခြားမှန်ဘူးနဲ့ယူကြည့်မြင်မှာသေးလို့အစတတော်ကြီးတဲ့မှန်လို့ယူကြည့်ဟောဒီသဘောလေးဟာ၄တောင်လိုလို၃တောင်လိုလိုအဝိုင်းလိုလိုအရာလိုလိုဘုရားဒီမှန်လို့နဲ့ယူကြည့်မြင်ကောင်းပါပဲလို့ဒီလိုနဲ့အမောမအနေလေးနဲ့မောင်ပြုသဘောကောင်းလေးပေါ်မှာတင်းနေသေးသလားမတင်းပါဘူးကြာ။ရာကောင်းတဲ့အနေနဲ့ရှိသလားဆိုတော့တခုမှမေးမရဘူး။ရမရပါဘူးကြာ။ဒီလိုမျိုးဖြစ်ပါမဖြစ်ပါဘူးကြာ။သိဘူးလားမဖြစ်ပါဘူး။ဒါရဲ့ဘယ်ဘာမှရှိဘောဘာမှမရှိပါဘူးကြာ။လုံးဝဘာမှမရှိပါဘူးကြာ။အပေါ်ဝိုင်းလည်းမရှိပါဘူးကြာ။အစတော့ဒီဘယ်နည်းရှိတာလဲဆိုသဘောတရားသက်တဲ့အနေနဲ့ရှိတယ်။ဘာသဘောတရားလဲဆိုတော့လက္ခဏာပေါ်လိုက်။ဘာသဘောတရားမာသောသဘောတရားဟောမာသောသဘောတရားမာတဲ့သဘောတရားသိလို့မလားမှန်ပါတယ်ဆရာဟေးအဲ့ဒီမာသောသဘောတရားဒီပရမပတိကအဖြစ်ပဲနော်မှန်ပါတယ်ဆရာဒါရင်ကောင်းပါပြီမာသောဆိုတာတော့ပတိကမှတ်ဖို့လို့ပြီးတတ်တယ်မှတ်เสียလေးသဘောတရားဆိုတာအဲ့ဒါပတိကသပရမတအဖြစ်ပဲသဘောတရားသက်တယ်နော်မှန်ပါတယ်ဆရာဒီအဲ့ဒီသဘောတရားသက်တဲ့ဒီပေါ်မှာတို့လူကြီးညာလေးရောက်သွားတော့ဒီကျင်နဲ့စမ်းလက်ချလို့ရာဒီခံလို့ယူကြည့်တော့မြင်ကောင်းကိုမမြင်ကောင်းပါဘူးမြင်ရတော့မှကြည့်ပေါ့မရှိပါဘူးဒါကြမောင်ကြီးသဘောကလည်းမှန်တယ်ပေါ့မှန်ပါတယ်ဆရာဟောအဲ့ဒါကြီးနော်မှန်ပါတယ်ဆရာအဲ့ဒါသဘောတရားသက်သက်ဆိုအဲ့ဒါဟုတ်ကလားမှန်ပါတယ်ဆရာအဲ့ဒီသဘောတရားသက်သက်ကလေးကိုတို့လူစုကညာလေးပြတ်လာတော့ပြည့်ကြည့်လာမှစောစောကတို့ပုံစံပေးထားတဲ့မိจิตမာသောသဘောတရားကနေလာလိုက်မာသောသဘောတရားဒီပရမပတိတအဲ့ဒီမာသောသဘောတရားဆိုပတုတ္တကြီးဟာပရမအနေအားဖြင့်သဘောတရားအနေအားဖြင့်တကယ်သင်ရှားရှိတာလဲမှန်တယ်ဟုတ်တယ်ဒါပေမဲ့လို့အဲ့ဒီပထူတတ်ကြီးကြီးမရတော့ပါဘူးကြာဒါဖြင့်မရတော့ပါဘူးဒါကြောင့်ဒီသဘောတရားနဲ့သက်သက်ကလေးဆိုတဲ့အနေကိုမင်းတို့
အတို့ဒီဉာဏ်ချက်ကြီးပေါ်လာတော့ကမိจิตဒီတို့မမြင်ကောင်းလို့ကအင်မတန်သေးလို့ကတနည်းဒီပထဝီဓာတ်ဆိုတာဒီတို့မျက်စိမမြင်ကောင်းလို့အင်မတန်သေးလို့ကအမောအမွားအနေပြီးတော့ရှင်းပါပဲလို့စိတ်ထဲနဲ့ဆွဲလန်းကြရှိသေးတယ်မရှိတော့ဘူးဟုတ်မှာဟုတ်တယ်ပြောတော့ဒီကသမာဓိကောင်းတာဒေတာပြီးတဲ့တို့မေးလို့လေသွားတန်ကြီးကြည်ကြည်စမ်းကြီးထုတ်ကြည့်ဒီတိုင်းတူတိုင်းစမ်းတိုင်းကြိုင်တိုင်းဒီတည်းမှာသင်ကြနေရှင်းသွားနော်မှန်ပါရဲ့ဆရာအမတန်ပြရကြီးလို့တော့ပထဝီဓာတ်ဆိုတာအလွတ်သက်ကြီးတော့မဟုတ်ဘူးဗလာသက်ကြီးမဟုတ်ဘူးပထဝီဓာတ်ဆိုတာတို့ပဂရိမျက်စိနဲ့မမြင်ကောင်းလို့လားပုံပုံပွားပွားအနေလေးနေတော့မာရပြော့တယ်ဆိုတဲ့သဘောမြတ်သက်ကလေးပါလားလို့ဟုတ်လားမှန်ပါရဲ့ဆရာအဲ့ဒီသဘောမြတ်သက်ကလေးပါလားလို့ညာနဲ့ပေါ်တဲ့ချိန်ကြတော့ပထဝီဓာတ်ဒီအတုံးလုံးအခဲပဲလို့စွဲရရှိသေးသလားမရှိတော့ပါဘူးဆရာအကောင်အထည်အနေအချင်းစွဲရရှိသေးသလားမရှိတော့ပါဘူးဆရာအမောအမွားအရေးဖတ်အနေအချင်းစွဲရရှိသေးသလားမရှိတော့ပါဘူးဆရာအဖြူအပြန်အဝါပါပဲလို့စိတ်ထဲကသူတို့စွဲသွားရင်ပြညာလွတ်ပါမလွတ်ပါဘူးမလွတ်ဘူးကွာနော်မှန်ပါတယ်ဆရာပြညာလွတ်ဘူးဒါပုံပေါ်မှာဆိုလည်းပဲကြီးရတယ်ငယ်တာကွာဒါလည်းအကောင်ထဲအတုံးလုံးခဲတဲ့ပြောက်ဘူးလားကွာရောက်နေရတယ်အဲ့ဒါပြညာခံကောတယ်နော်အနေအချင်းစွဲရရှိသေးသလားမရှိတော့ပါဘူးကြီးငယ်ရွယ်လက်အနေအချင်းစွဲရရှိသေးသလားမရှိတော့ပါဘူးပေါ့တယ်လေးတယ်လို့စွဲရရှိသေးတယ်မရှိတော့ပါဘူးသဘောတရားသက်ကလေးကွာနော်မှန်ပါတယ်ဆရာဘုရားဒီနာကျွလို့ကြောင်းလို့ရာဟောင်းတယ်လို့စွဲရရှိသေးမရှိတော့ဘူးအဲ့ဒီအသိဉာဏ်လေးကိုမိတို့ဉာဏ်နဲ့ပြတ်ပြတ်သားသားနားလေလာတော့ကြည့်ကြည့်တာမင်းပါရဲ့ဆရာပြည့်ခံနေတယ်ကျင်းရပေါ်တင်းနေတယ်ကျင်းရမလွတ်ဘူးဟုတ်ကဲ့လားမှန်ပါတယ်ဆရာဒါရဒီသဘောတရားသက်ကလေးအနေနဲ့ရှိရဆိုတဲ့အတိတ်ပါဒီသဘောကိုပဲနားလျော်ဆိုတော့ဒုညတမြန်လေးကပြသွားအရာတဲ့မောင်ကြီးသဘောဒီလိုစားကြည့်မတွေ့ရအောင်ဆရာပြည့်စုံပြီမရှိတော့ဘူးဆရာမာလောရရှိတယ်ရှိရတယ်ဆရာအဲ့ဒီမာလောရရောငါသောတော့ပြောလို့ပရမဏိညီလုံးတော့ကျိုးမှာပဲလို့ဒုနဲ့ထင်နေတယ်မထင်တော့ပါဘူးဆရာတို့မမြင်ကောင်းလို့ဒုမျက်စိကအားသေးလို့ညံ့လို့နတ်မျက်စိနဲ့ဓမ္မမျက်စိနဲ့ကြည့်ရရင်ဒီပတိတတ်တော့မြင်တော့ဆရာရှိသေးရဲ့လို့မိစိတ်တဲ့ကတို့အခုပါကြီးကကြံနေကြလားမကြံပါဘူးဆရာနတ်မျက်စိနဲ့ကြည့်လဲမြင်ဖို့မမြင်ရပါဘူးဆရာဓမ္မမျက်စိနဲ့ကြည့်တော့မမြင်ရပါဘူးဆရာဟောဘာရှိလုံးမလားမှန်ပါတယ်ဆရာဒါလည်းသဘောတည်းရှိတယ်ရှိရတယ်ဆရာသဘောလို့မာတော့သဘောလို့ဟောမာတော့သဘောလို့မှတ်မိရတယ်ဟေးအဲ့ဒီသဘောတရားလေးရောက်လာမှပြညာလွတ်တယ်တဲ့နော်မှန်ပါတယ်ဆရာသမာဓိလည်းကောင်းတယ်ကြပါထပ်ပြန်တယ်လည်းပြနေလည်းမငြင်းနဲ့မောင်ပြူသဘောဆိုးတယ်နော်မှန်ပါတယ်ဆရာမောင်ပြူသဘောကောင်းတယ်မောင်ပြူသဘောကောင်းတယ်နဲ့လူမကျော်ဝိုင်းပြတယ်လို့တရားလုံးနားလေကြတရေစကားကြားတကယ်သဘောကောင်းလို့ပြောတာမဟုတ်လားမှန်ပါတယ်ဆရာတကယ်သဘောကောင်းလို့ပြောတာတကယ်သဘောမကောင်းရင်အရက်ကမသမုတ်ပါဘူးလူရောပြောဟုတ်ပါဘူးတယောက်ရောဟုတ်ပါဘူးတရားလုံးပြောကောင်းလို့ရရဲ့မောင်ပြူသဘောကောင်းတယ်လို့ရှင်ကောင်းတဲ့သဘောလေးကိုင်းပြကြမှာဆိုပြရစီပါမဖြစ်ပါဘူးဆရာယူပြကြမှာမရပါဘူးဆရာမျက်စိနဲ့မြင်အောင်ပြကြမှာမပြနိုင်ပါဘူးဆရာမောင်ပြူသဘောကောင်းတယ်ဆိုတော့ကောင်းတဲ့သဘောလေးကအစီအပြအဝါလေးလားမပြောနိုင်ပါဘူးဆရာအကောင်အထည်လားမပြောနိုင်ပါဘူးအတုံးလုံးခဲလားမပြောနိုင်ပါဘူးဆရာအမောအမွှားလားမဟုတ်ပါဘူးဆရာအကြီးဖက်လားမဟုတ်ပါဘူးဆရာကြီးငယ်ရွယ်လက်လားဒီလိုလည်းမပြောနိုင်ဘူးပေါ့ရလားလေးတယ်ဒီလိုလည်းမပြနိုင်ဘူးဘုရားညာအခြေကြောင်းခံလားမခံပါဘူးကြာမျက်စိနဲ့ကြည့်လို့မြင်ကောင်းရဲ့မမြင်ကောင်းပါဘူးကြာဒါရဲ့မောင်ပြူသဘောကောင်းတာမှန်နေလားမှန်ပါတယ်ကြာဟောအဲ့ဒါဒီမှန်တယ်အမတန်တန်ဖိုးကြီးတဲ့အခါမို့လို့အခြေခံနဲ့ဖြစ်နေလို့ဒါကိုပြမခံပြီးတော့ပြပေးပြီးတော့လည်းပဲဒီကတော်တော့ပြီးသင်လို့ရလိုက်ကြတော့လည်းပဲပိုင်ရနိုင်ကြပါပြီမရမရှိကြပါဘူးနဲ့ကြရအောင်ပေးမောင်ပြူသဘောကောင်းတာမှန်လည်းမှန်ပါတယ်ဟုတ်လည်းဟုတ်ပါတယ်ရှိလည်းရှိတယ်ကောင်းတယ်ဆိုတဲ့သဘောဒါဒီကနေ့လည်းခုမှတက်တဲ့လူတွေများနားလည်ထားဖို့ဒီကနေ့ဟောရနာရဆက်တဲ့မဟုတ်ပါဘူးအာတို့သူဟောလို့သွားနာတာပဲကွာအိမ်ဒီလည်းကားပဲဒီချိန်အချိန်ချင်းတာပဲဒီနာတော့ထိုင်နေတာကုသိုလ်တော်ရပြီးတာပဲသူတရားနာပေါ်မယ်ဆိုပြီးတော့ဒီလိုဟောပါညနာရညဆိုတဲ့အနေအချင်းဖွင့်ပေးတဲ့သင်္นานမဟုတ်ပါဘူးအဲ့ဒါလူတွေနဲ့နားလည်ထားဖို့အရာပေးနေတဲ့သင်္นานအတက်ပေးနေတဲ့သင်္นานနော်မှန်ပါတယ်ဆရာ
တကယ်တောင်းတင်ပြီးနေတဲ့တကယ်ရအောင်ပြီးနေတာတရားလည်းတကယ်ရကြည့်မယ်မရမရှိကြဘူးမတတ်မချင်းမရမချင်းသင်ပြီးနေတဲ့သင်တတ်တယ်တို့ရဝိသုတန်ကြီးနေရာပြင်ဟောရနာရီမတတ်မချင်းမရမချင်းတကယ်စီးရုံးမှလို့ရှိရင်ခုနအထက်တမေးတာတွေတခုလည်းမဖြေနိုင်ဘယ်လိုရှိတဲ့သဘောလေးသင်ပြီးနေတဲ့သင်တတ်ပဲတို့ရဝိသုတန်ကြီးနေရာပြင်ဟောရနာရီငယ်ရင်တောင်ကြီးကလေးရစားကြည့်ရပြောင်းပေါ့လို့ဘယ်လိုကမောင်ပြူသဘောကောင်းတယ်လို့အတိတ်တွေကိုသိနေတာလဲပြီးတော့မောင်ပြူရဲ့အမူအရာကြီးပြောတာတဲ့မောင်ပြူသဘောလေးကောင်းပုံဟာသူ့အမူအရာကလက်တွေခံတယ်သူ့အမူအရာတရားတွေနားပေါင်းလည်းများတာအချိန်မောက်ဆိုရင်မှတ်တော်မှတ်ပြီးရေတွက်လည်းပြီးမှမဟုတ်ပါဘူးအတူတူလည်းနားလည်းမသာတူလည်းနားလည်းကထိန်ကြီးလည်းတွေ့လည်းရဟန်းကလည်းနားလည်းရှင်ပြုလည်းနားလည်းကျောင်းရည်ရည်စက်ကလည်းနားလိုက်တရားရည်စက်ကနားလိုက်ရဲရည်စက်ကနားလိုက်နောက်လောက်ပါနားပါရဲ့ပြိန်သမုတ်နားလိုက်ဟာအတူတမှန်များအကုန်လုံးဗမာလူမျိုးလည်းအတူရည်စက်လက်နဲ့မကွာဘူးညာကြီးအချိန်ကြီးလည်းငါမှပြီဒီလိုတရားနာတဲ့အချိန်ကြီးကမှတ်မိရမယ်အဲ့ဒီတရားနာတော့ခဏလူဥက္ကတော့မှတ်မိမှတ်မို့နော်မှန်ပါရဲ့ဗျာငါပဲလူတော့တရားနာပါခဏပြောက်လို့အဲ့ဒါလည်းမှတ်မိခြင်းမှတ်လိုက်ဒါပဲခဏနှမျိုးလို့မှတ်မိတာပါဟုတ်လားမှန်ပါရဲ့ဗျာတို့တော့အချိန်ကြောင်များစွာမရေမတွက်နိုင်အောင်မမှတ်နေများလာတဲ့တရားနာနည်းမျိုးကတော့ဟောရနာရခေါ်တော့ဟောတဲ့ပုဂ္ဂိုလ်တောင်းကြလို့ဟောသွားတာနားတဲ့ပုဂ္ဂိုလ်လည်းဝတ္တိရမှတ်ကြောင်းလက္ခဏာလေးတွေပဲမှတ်เสียလေးတွေပဲနော်မှန်ပါရဲ့ဗျာဒါကြီးလို့မောင်ကျူပြောပြီးတော့နားလိုက်တာဟုတ်လားမှန်ပါရဲ့ဗျာဒါဟောတဲ့ပုဂ္ဂိုလ်လည်းသူ့တောင်းဝတရားရှိတိုင်းအလူတွေကအနုမောဒနာတရားရှိတော့ပါဆိုဟောရတာပဲဟုတ်လားမှန်ပါရဲ့ဆရာအတူဝတရားလေးနားတဲ့ပုဂ္ဂိုလ်ကဟာတို့တရားနာဖိတ်တယ်ကွာတရားနာလိုက်ဥပနာလို့သူဘုံတွားဘုံလာဘုဒါအမှုရဟုတ်လားအမှုရပါဆရာဒါမောင်ကြီးမှာရှိတဲ့ကောင်းတယ်ဆိုတဲ့သဘောလေးသိဖို့လို့ပြကြတဲ့လက္ခဏာတွေပေါ်လာဘူးမှန်ပါရဲ့ဆရာမောင်ကြီးပြောဘုံသူဘုံတွားဘုံလာဘုံနေဘုံထိုင်ဘုံစားဘုံတောက်ဘုံလောက်ဘုံကိုင်ဘုံကျင့်ဘုံကြံဘုံဆက်ဆံဘုံအမှုရတွေပေါ်နေလားပေါ်နေရတယ်အဲ့ဒီအမှုရာတွေမြင်နေရမောင်ပြုသဘောကောင်းတယ်လို့တအသေးကမမိနေတာကိုသိနေရတယ်။အဲဒီအမှုရာတွေကမောင်ပြုရဲ့သဘောကိုမှတ်เสียပေးတဲ့လက္ခဏာတွေမျိုးလာနေတာပဲ။အဲဒီထဲမှာနာကုလို့ဟောကုလို့ရပါ යි မရပါဘူးမရဘူးဘုံနော်။မှန်ပါတယ်ဆရာ။ရတယ်ရပါ යි ။ဒါကြီးတဲ့အဲဒီလိုအချိန်မောင်းများစွာနားလာတဲ့တရားဝတ်တွေဘယ်လောက်ပြန်များတော်လဲတဲ့လို့ဒီလိုစိတ်တဲ့အသိဉာဏ်ထဲမှာပြတ်နာမှုဘယ်နှခုရရဲ့လဲဒီလိုယုတ်တဏ္ဍပရမအတရားဖြစ်ပေါ်နော်မှန်ပါတယ်ဆရာပညာပရမကိုယ်ရလားယုတ်တလုံးနံတလုံးကိုပြတ်သားနားလည်ခဲ့ရလားယုတ်ဒီနံနေဆိုတော့ပေါင်းပြောတယ်များလုံးအကြီးတဲ့ပတိတတလုံးကိုပြတ်သားခဲ့ရလားဒါမဟုတ်လားမှန်ပါတယ်ဆရာဒီတော့မှလည်းမရခဲ့ဘူးပါဘူးလို့အဲ့ဒါဘာလို့လဲဆိုတော့အာတာကဟောရနာရပဲအခုသာဒီလိုဟုတ်ပါတော့ပြင်တန်းပေးပြီမတတ်မချင်းပေးတောင်းတင်ပေးတတ်မှလည်းနားလေမှသိမှလည်းတရားကိုဝင်စားလို့နှလုံးသွင်းလို့ပွားတယ်လို့ဖြစ်တယ်ဘူးခဏလေးကဒီမှတ်ရမောင်သူသဘောကောင်းတာသိကျင်ရဲ့တဲ့သူ့အမူအရာလေးတွေကြီးဒါဟုတ်လားမှန်ပါတယ်ဆရာသူ့အမူအရာလေးတွေကြည့်ပြီးတော့လူရင်းလည်းသိရမဟုတ်လားသိရတယ်ဆရာမောင်သူတောင်းလို့နောက်နေဖို့တောင်းဖို့စောင်းဖို့တောင်းဖို့လုပ်ဖို့တောင်းဖို့ကျင့်ဖို့ကြံဖို့ပေါင်းတဲ့ဆက်ဆံပုံကစတယ်သူကလူတွေကကြီးမြင်ကြမြင်တဲ့အတိုင်းလည်းသိကြပြီမှန်ပါတယ်ဆရာအသိဉာဏ်မပါဘဲနဲ့လူစိတ်တဲ့တရားငုတ်ပြီးထိုင်နေလို့ဘာဝင်စားမှမသိဘာလုပ်မှမသိဒါလည်းအချိန်ဆုံးလည်းကားပြင်းကြလုံးကောင်းနော်မှန်ပါရဲ့ဆရာဒါတော့သိအောင်တတ်အောင်လိမ္မာအောင်အရင်သင်ရသိလာပြီတတ်လာပြီလိမ္မာပြီဆိုတော့အဲ့ဒါပေါ်တာအရာမှာထိုင်နေထားနေသွားနေလာနေလုံနေကြိုင်နေရောင်းဝယ်နေဆိုလိုလေလက်ကနေအချိန်လေးကြီးရှိတိုင်းဒီလိုမိမိအသိဉာဏ်ပြတ်နာထားတဲ့ဝိပဿနာတရားကိုနှလုံးသွင်းလိုက်တွင်းစေခဏလေးရသွားတဲ့ဝိပဿနာကုလို့ခေါ်ပါတယ်နော်မှန်ပါတယ်ဆရာသမတန်ကြာကြောင်းမဟုတ်ပါဘူးအချိန်ကြီးရက်ပိုင်းလာပိုင်းနဲ့လုံမှာမဟုတ်ပါဘူးအမှန်ကတော့သွားရင်လာပြီးတော့တော်ပါပြီတဲ့လိမ္မာပါပြီတဲ့ကျင်ကြီးပါပြီလိမ်ဝိပါပြီတဲ့သဘောထားကြီးပါပြီတဲ့သဘောထားစူးစင်ပါပြီတဲ့သင်နေထိုင်စားရင်တောင်းရှားရင်ဖွေရင်လက်လက်တဲ့အချိန်လေးတွေနှလုံးသွင်းသွားရဲ့တဲ့ဝိပဿနာယောဂဝိဒရာပုဂ္ဂိုလ်ပါပဲတဲ့နော်မှန်ပါတယ်ဆရာတရားအထုတဲ့ပုဂ္ဂိုလ်ပါပဲအဲ့လိုတွိုင်းလိုက်နေတိုင်းလိကနေရတဲ့အချိန်လေးတွေမှာနှလုံးသွင်းတော်လည်းပဲမညာပူညာမရဘူးလို့မဆိုနဲ့သူကြောက်လို့လည်းဟောဒီလိုလာတယ်ကိုနော်မှန်ပါတယ်ဆရာရနိုင်တယ်တဲ့
ကောင်းပါပြီလို့မလား မှန်ပါတယ်ဗျာ အေးဒါရဲ့မောင်ကြီးအမူအရာလေးတွေကမောင်ကြီးသဘောကောင်းတာလေးကောင်းတယ်ဆိုတဲ့သဘောရှိပါတယ်ဒါလေးဒါရတို့လူစိတ်ထဲနဲ့သိမကြီးဝေပါနဲ့ဝိဇ္ဇတန်ကြီးဆိုတဲ့အနေနဲ့မနေပါနဲ့ဒီကတတ်အောင်သင်ပေးရင်ရှိလို့ပေးထားတဲ့အမှတ်လက္ခဏာမေးလား မှန်ပါတယ်ဗျာ မကြောင့်လက္ခဏာမှတ်ကြတယ်နော် မှန်ပါတယ်ဗျာ မောင်ကြီးသဘောတရားသက်ကြတော့အဲ့လိုအမူအရာလေးတွေပြလို့သိရတယ်ဆိုတဲ့မောင်ကြီးရဲ့သဘောတရားကြတော့ကမျက်စိနဲ့မြင်လို့ဖြစ်ပါမဖြစ်ပါဘူးဗျာကံလို့ရအောင်လည်းကြနားလျောင်သင်ပေးနားတော်လိုက်ကြည့်ရဟောဒီတလုံးတော်ပြန်တော်တော်ကြီးအသုံးဝင်တဲ့တလုံးဖို့လို့ပြတ်သားသားနားလျောင်သင်ကြပေးနေတာပဲဟဲ့ငါမပြတ်သားလို့တော့မတော်ဘူးဟောနေတဲ့နေရာငါမပြတ်မသားကြီးနေပြီးတဲ့အိမ်ရောက်ပါတဲ့အခါကျငါတဲ့တကြွနားလိုက်တဲ့ပုဂ္ဂိုလ်ကငါစိတ်ကမမင်းနင်းတော့ဒါကငါကြည့်ထားဘူးမကောင်းတော့ပါဘူးကောင်းပါလေဒီလိုဆိုဖို့ကြရနော် မှန်ပါတယ်ဗျာ အဲ့ဒါရလို့ရှိရင်အဲ့ဒီတကလုံးပြပြသားသားနားလည်လို့ရှိရင်နောက်ပိုင်းလာမယ့်အခါနေတင်တာထုံးပြီးတိုင်အောင်လို့အသုံးဝင်လာလိမ့်မယ်ဒီညာလေးတွေလည်းပျော်မှုလာလိမ့်မယ်တရားသင်လိုက်ရတော့သိပျော်စရာကောင်းပြီဘာလို့ညာလေးတွေလင်းလာတယ်အိမ်ကြံလက်ဆောင်ပြီးပါတယ်တို့သင်တာကွာဒါမဟုတ်လား မှန်ပါတယ်ဗျာ အိမ်ကြံလက်ဆောင်ပြီးပါတယ်ခုညပါပတိတပြောခုညပြောတာပရိယေဘယ်လိုဟဲ့အိမ်ကြတော့ပါတော့အိမ်ကြလို့ဆွေးနွေးနော် မှန်ပါတယ်ဗျာ အဲ့လိုကြိုးစားကြပါလို့ရစီခြင်းလုံးတော့ပေါ့ဗျာယူလို့ရပါ မရပါဘူးဗျာ အကျိုးပြအဝါလို့ပြောနေပါ မပြောနိုင်ပါဘူးဗျာ အကောင်အထည်အထီးပြပဏ္ဏအားဖြင့်ပြောနေပါ မပြောနိုင်ပါဘူးဗျာ အရေးနဲ့အကြီးဆုံးဆိုတဲ့တက်တလုံးမလို့ဒါပြီးခံပြီးတော့ကြတာဒါကြောင့်ဒီပတိတဆိုတာမာရလေးမှတ်မတော်တယ်မာရလေးကတော့ပတိတလက်ပရမတ္တကိုသိစီဖို့ဆိုပြီးတော့မှတ်ကြောင်းလက္ခဏာတွေအပြကြတဲ့ဘုရုလက္ခဏာတက္ကလအပေါ်မှာအရေးဖတ်ပြပြောနေပါ မပြောနိုင်ပါဘူးဗျာ ကြီးကြီးငယ်ငယ်ရွယ်လက်လက်ပြပြောနေပါ မပြောနိုင်ပါဘူးဗျာ အပေါ်လေးနေရာပြောပြပါ မပြောပါဘူးဗျာ ဘုရားဒီနာအခြေကြောင်းခံမခံပြောလို့ပြပါ မဖြစ်ပါဘူးဗျာ ဖြစ်ပြန်ဟုတ်တယ်နော် မှန်ပါတယ်ဗျာ ဒါရဲ့မောင်ကျူသဘောကောင်းတယ်ဆိုတဲ့ကောင်းတဲ့သဘောလေးကတို့မမြင်ကောင်းလို့ပါဟောလို့မောင်ကျူကောင်းတယ်ဆိုတဲ့သဘောလေးကအစတစ်ထောင်လောက်ကြီးတဲ့နိုင်ငံခြားမှန်ဘူးနဲ့ယူကြည့်မြင်မှာပြေးလို့ရှားတယ်စာကြည့်ရဲ့မာရာပြေရဲ့ပထူတာပဲစာကြည့်လို့ပြောတာပြေရဲ့ပထူတာပဲလေနော် မှန်ပါတယ်ဗျာ ဒါရဲ့မာရာပထူတာလားပြောတာပထူတာလားမဟုတ်ပါဘူးဒါမှတ်ကြောင်းလက္ခဏာမှတ်ကြရအောင်လို့ပထူတာကပရမတ္တသဘောတရားနဲ့တက်တဲ့ကလေးမဟုတ်လား မှန်ပါ အစတော်တော်ကြီးတဲ့မှန်ဘူးနဲ့ယူကြည့်ဟောဒီသဘောလေးက4000လူလူ3000လူလူအဝိုင်းလူလူအရာလူလူဘုရားဒီမှန်ဘူးနဲ့ယူကြည့်မြင်ကောင်းပါပဲလေဒီလိုနဲ့အမောမအနေလေးနဲ့မောင်ပြုသဘောကောင်းလေးပေါ်မှာတင်းနေသေးသလားပေါင်းလိုက်တော့ပထူတတ်ဒီမာရောသဘောတရားပထူတတ်ဒီပျော်သောသဘောတရားဒီလိုမလား မှန်ပါတယ်ဗျာ အေးပျော်သောသဘောတရားဒီပထူတတ်ခေါ်ပြီးမာရောသဘောတရားဒီပထူတတ်ခေါ်ပြီးဆိုတော့ဟောဒီသဘောတရားပေါ်လေးအခုညတို့ရှင်းပြရတဲ့သဘောတရားပေါ်တဲ့တယ်လူလည်းရောက်လာသင်မဟုတ်ကြဘာမှရှိဘော ဘာမှမရှိပါဘူးဗျာ လုံးဝဘာမှရှိ မရှိပါဘူးဗျာ အပေါ်ဝိုင်းလည်းရှိ မရှိပါဘူးဗျာ အစတော့ကျင်းရလည်းလုံးဝသုံးရောစိတ်ရောအတုံးလုံးခဲရှိသေးတယ် မရှိတော့ဘူးဗျာ အတောင်သေးရှိသေးတယ် မရှိတော့ဘူး ဟုတ်ကြီးတဲ့မှန်မှုနဲ့ယူကြည့်တော့မြင်ကောင်းပေါ့ မမြင်ကောင်းပါဘူးဗျာ မြင်ရလည်းဘာမှရှိပေါ့ မရှိပါဘူးဗျာ ဒါလည်းမောင်ကြီးသဘောကလည်းမှန်တယ်ပေါ့ မှန်ပါတယ်ဗျာ အပေါ်အပွားရှိသေး မရှိတော့ဘူးဗျာ အရေးပါရှိသေး မရှိတော့ဘူးဗျာ အကျိုးအပြအဝါရှိသေးသလား မရှိတော့ဘူးဗျာ ကြောက်လိုက်ပေါ့ ကြောက်သွားပါ အဲ့ဒါကြီးနော် မှန်ပါတယ်ဗျာ အဲ့ဒါသဘောတရားတက်တယ်ဆိုအဲ့ဒါဟုတ်ကလား မှန်ပါတယ်ဗျာ အဲ့ဒီသဘောတရားတက်တဲ့ကလေးကိုတို့လူစုကဒီတော့လုံးဝအဝိုင်းရအောင်ရှိသေးတယ် မရှိတော့ဘူးဗျာ အဲဘာခေါ်နိုင်ပေါ့ မခေါ်နိုင်ပါဘူးဗျာ တဏ္ဍာအားဖြင့်လည်းမခေါ်နိုင်ပုံစံအားဖြင့်လည်းမပြောနိုင်အတော်လုံးအဖက်အမော်မအရေးဖတ်နေရတယ်လည်းမပြောနိုင်ဟုတ်လား မှန်ပါတယ်ဗျာ အယောင်ချင်းအတူပြအဝါပထူတကြီးပြီးအတူပဲအပြာပဲအဝါလို့လည်းပြောနိုင်ပထူတကြီးအတော်အလုံးအဖက်အကောင်တည်းအထီးပြတဏ္ဍာမဲလို့လည်းပြောနိုင်ပထူတကြီးအပေါ်မအရေးဖတ်ပဲလို့ပြောနိုင်ပြောနိုင် မပြောနိုင်ပါဘူးဗျာ ပထူတကြီးကြီးကြီးငယ်ငယ်ရွယ်လက်လက်ပဲလို့မပြောနိုင်ပထူတကြီးသိဝင်ညာရစ်ပြတ်လာတော့ပြည့်ကြည့်လာမှစောစောကဒီပုံစံပေးထားတဲ့မိจิตမာရောသဘောတရားကနေလာလိုက်သိပြီးတော့ပေါ့တယ်လေးတယ်ချိန်နဲ့ညလုံးပြောတယ်ပထဝီဓာတ်ဒီမျက်စိနဲ့ကြည့်လို့လည်းမြင်တယ်လို့ပြောတယ်ပထဝီဓာတ်ဒီလက်နဲ့ယူလို့ရအောင်လို့ပြောတယ်ပထဝီဓာတ်ဒီလက်နဲ့ကြိုင်လို့စစ်ကောင်းတယ်လို့လည်းမပြောနိုင်ပြောနိုင်လေ မပြောနိုင်ပါဘူး ဘယ်ပြောနိုင်လဲသဘောတရားတက်တဲ့ကြီးဒုံနေလား မှန်ပါတယ်ဗျာ ဒီဒါကြောင့်မောင်ကျူသဘောကောင်းတယ်ဆိုတဲ့ကောင်းတဲ့သဘော
The Poli, a day, can be your hajj. But you don't hold your devil now. The body of the devil. He had a left mat, maybe a mat. Or the body of the devil, and a Malaysian boy. Both are to Jimmy and look your Parma boy, Yaudi. Now, Mama has that. Parma Pabi look to an Jimmy less sin, Bobby look to an that Jimmy and Parma, the Channel. Kayado, Kasura Pale, Lubi, the body of the Bal, Druki. Now, Mama has that. But he done maybe, Avoda maybe, Tizoda maybe, Wyoda maybe. Now, Mama has that. Kasura Bal, what are the devil? I don't know Gavula, no Bowser. I call them Bavula. Maro the Vodia, the Brahma Patita. Hey, Maro the Vodia, the Patuta Dia. Brahma and the Yaji, the Vodia and the Yaji. The King Shasida left man a whole day. Taivalu, Eri Patuta Gigi. Wakanji, Kiji, Sanji, Toji. Turan, Sun and Bowser. You have a Vula, no Bowser. A Bomavula, no Bowser. A few of you are one Vula, no Bowser. Using a Yuela Masula, Masiauza. A Bolio Masula, Masiauza. A Kaimakamula, Makamauza. A Yumakamula, Makamauza. A Timakamula, Makamauza. You know when you go, Miauza. Talabar Madana, Mama, a tea. Maya Mare, Joy, today. The poem has let the Kliva Lal. Hola, Parmada, a sea. A Kayam Kango, Makamauza, a Yudan Kango, Makamauza, a Tilan Kango, Makamauza, a Tija Awala Bogo, no Bowser, a Count Elebo, no Bowser, a Dono Kelebo, no Bowser, a Moma Ayuvalebo, no Bowser. That is the poem has let the Kliva Lal, Yane Bore Tijaro. But we got the Adono of Kevelu, Soja, Sidra. They don't look at a while Yalebo, no Bowser. More a little and Johnny Book, Majority House. Or in a machine and Johnny Book, Machine House. See the house. The Lucia, the one that did it. Oh, the one that did it, no? Mama is that. The one that did it, Maro, the one that did it. Oh, Mara, the book. Mama is that. Maro, the Bodiali. He, Kaya, Mamoda Gracia. That is much as a Mare. That's what I came in Maluja on it. Now, Mama is that. King Shassi there. The King see the Brahma assisted on Pavia Guruna for a Bure, but we got you. The Lumaja Gamare, the Luma. I can't tell the other soldier she did la, Masira. A more a year and the other soldier she did la, Masira. Raja Joga, no? Mama, the morning, the Raja Surale, Urumaria Hamidan, Buddha, Martin, you call it. Buddha, Martin, you are the town of Paya, and Lurobi, the Bogur, the Raja Zurana, Mama. Aya Lurobi, the Bogur, the Lurobi. There's a Yakuranaga. The Twa Hordwayan. A Jew, no, Mama. Aya, you have Awa and the other soldiers to give la, Masira. Gigi, Lala and the other soldiers to give la, Masira. And Lurona. You and Lucy, a day, a jail weapon in the Boguri court. Yahanda, no, Mama. But these are the more little soldiers to give la, Masira. The body of the river, no? Mama, Ola Dina, Sulu Yaron, and I did a Salabia Yahana Gidi. Aya, Hordware, Palio, Uronegaro, a Genzo Hordwan. A Genzo Hordware, a Palio is Rahu. Rosuna, Luga, Nale, a Jay Weaver, Weaver, Video Pia. Through a Jay Weaver, I do one of your Hobart, Paya and Luja, Paya and Ludrubi. Pia, Nigerian Hordware. Masira. Eri Abidjan Liu, Miri Yane, Jabba Nale, Laro. Say the Holuki, Belu Hoame, Pedis and Halulu Hodwarazra, through a Paya Alurobi, Oda Madin, Yanji Lima, Gracia, no? Namaresa, Tabadida, Namiyabada Salabina, Yahana. That is a book we point where Tagara. I have the more Tagarazuro, though it's simple to work on at Tagara. The Burova, I can go up Buddhism, judges and Miji. This is a tragedy. Madura. Yes, it is. Masira. Marvoya is here. Any Marvoya, I told you, Pramanin, you know, the few marvelous do not to me. Matino. Don't Mamin Holo, 2 years, Adi, Padita, Yanam, Oba Wude.
ရှင်ဘုရားကိုယ်တိုင်ကလည်းပဲရှင်းဗုဒ္ဓမတင်ယူကျမ်းပြဆရာကြီးတွေဖွင့်သွားတဲ့တက္ကရာတွေကြည့်ပြီးတော့အကျင့်ပြန်ပြီးတော့စီကုန်းသွားတာပါလို့တလုံးမှမလွဲပါဘူးနော်မှန်ပါရဲ့ဆရာဒါကြောင့်ဗုဒ္ဓမတင်ယူကျမ်းပြလိမ္မာယဟန္တာအရှင်ဖြစ်တော်မူကြတဲ့တက္ကရာဆရာကြီးဖွင့်ရလို့နတ်မျက်စိနဲ့ဓမ္မမျက်စိနဲ့ကြည့်ရရင်ဒီပတိတတ်တော့မြင်တော့ဆရာရှိသေးရဲ့လို့လက်ဆိုသွားတဲ့ဖယားအလိုတော်ကြသောတော့လည်းတို့ဒီပတိတတ်ကိုချေးမွှာပြီးတော့ပြနိုင်တယ်ပြလာအခုလည်းအထောက်အထားပါရကအနေအချင်းအာရုံပါဠိကြည့်ပြမလို့ဒါကြောင့်တက္ကရာဆရာကြီးအနေအချင်းတက်ဆိုတာတခြားမှတ်နေသဘောတရားလို့မှတ်ပါနော်မှန်ပါရဲ့ဆရာသဘောတရားကိုတက်လို့မှတ်ပါတက်ဆိုတာသဘောတရားပါပဲတဲ့ဟုတ်လားမှန်ပါရဲ့ဆရာဒါရင်ဒီသဘောတရားကသဘောတရားဆိုတာဟုတ်ပါပြီသဘောတရားဆိုတာတက်ဆိုတာဟုတ်ပါပြီတက်ဆိုတာသဘောတရားဆိုတာနားလည်ပါအဲ့ဒီသဘောတရားဘယ်လိုမှတ်မှာတော့ဘာတော့ပြီးတော့လုံရလို့မှတ်လိုက်ပါနော်မှန်ပါရဲ့ဆရာလုံရလို့မှတ်လိုက်ပါဆိုတော့တက်ဆိုတာသဘောတရားလို့မှတ်ပါအဲ့ဒီသဘောတရားကဘယ်လိုမှတ်မှာတော့ဆိုတော့ဒီသဘောတရားသက်သက်ကလေးကိုလုံရလို့မှတ်ပါအဲ့ဒါကျတော့အခုပါကလေးကကြံနေကြလားမကြံပါဘူးကြာနာမည်ကြီးလည်းမြုံတော့မမြင်ရပါဘူးကြာဓမ္မလည်းကြီးတော့မမြင်ရပါဘူးကြာဟောဘာရှိလုံးမလားမှန်ပါတယ်ကြာဒါလည်းသဘောတည်းရှိတယ်ရှိပါတယ်ကြာဟာသဘောလို့မာတော့သဘောလို့ဟောမာတော့သဘောလို့မှတ်ပြီမှန်ပြီရတယ်ဟေးအဲ့ဒီသဘောဟုတ်လားမှန်ပါတယ်ကြာလုံရလို့မှတ်ပါစကားဒီကံမှတ်သမာဓိကောင်းတာဒါဆိုတာသဘောတရားလို့မှတ်လိုက်ပါအဲ့ဒီသဘောတရားကိုဘယ်လိုမှတ်ဒီသဘောတရားကိုလုံရလို့မှတ်လိုက်ပါလုံညဆိုတာတခြားဘာလုံညသရာလုံရင်းစိတ်ချင်းအနဲ့ပေါ်ပါလုံညသရာစတကြောင်ကနောက်ကညာကြီးနဲ့လုံညနော်မှန်ပါရဲ့ဆရာအဲဒီတိက္ကတော်ကလာတဲ့ပါဠိလုံညကိုပဲလောရဆရာများကယူပြီးတော့ကဏ္ဍမြင်ကြတဲ့ပွင့်တာလုံညရဲဟိုကြတော့အညီကြောင်းနော်မှန်ပါရဲ့ဆရာဒီတော့ရောက်လာမှပြင်းရလွတ်တယ်တဲ့နော်မှန်ပါရဲ့ဆရာသမာဓိလည်းကောင်းတယ်ကြပါထပ်ပြန်တယ်လည်းပြနေလည်းမညှို့ပါနဲ့သမတတံပိုးကြီးရဲ့အခါမို့လို့အခြေခံနဲ့ဖြစ်နေလို့ဒါကိုပြမခံပြီးတော့ပြတော့ပါဠိတဲ့နေစကတော့3ညအဲ့ဒါမှနေတော့3ညလှတဲ့ကြောင်းတယ်နောက်ကညာကြီးလေကွနော်မှန်ပါတယ်ဆရာအဲ့ဒီပါဠိတဲ့မှနေတဲ့3ညသရာကိုသင်္ချာအရာမှာယူသုံးတာတော့ဟိုကြတော့ဒီလိုမဟုတ်နာကြီးတဲ့ဒီကောင်းမကင်ပါနောက်ကညာကြီးလည်းမရှိပါဘူးတဲ့လောက်တာဘာလုံးရေးတာအေးဘာလုံးရေးတာဟိုကြတော့တမျိုးစီကဒါ3ညနော်မှန်ပါတယ်ဆရာဒီအဲ့ဒီဒီလိုလည်းပဲဒီကတော်လို့ပြီးရှင်လို့ရလိုက်ကြတော့လည်းပိုင်ရနိုင်ကြပါပြီမရမရှိကြပါဘူးနဲ့ကြရအောင်ပြီးတော့ဒီदिनလည်းခုမှတက်တဲ့လူတွေများနားလည်ထားဖို့ဒီदिनဟောရနာရဆက်တဲ့မဟုတ်ပါဘူးအာတို့သူဟောလို့ကနာတာပဲကွာအိမ်ဒီလည်းကားပဲဒီချင်းအချိန်ကျုံးတာဒီနေ့တော့ထိုင်နေတာကုသိုလ်တော်ရပြီးတာပဲတို့တရားနာပေါင်းမယ်ဆိုပြီးတော့ဒီလိုဟောပါညနာရညဆိုတဲ့အနေအချင်းဖွင့်ပေးတဲ့သင်္นานမဟုတ်ပါဘူးအဲ့ဒါလူတွေနဲ့နားလည်ထားဖို့အရာပေးနေတဲ့သင်္นานအသေးကြီးတို့ပါဠိလိုလာတဲ့3ညမှာအခုပြောကြတဲ့တတ်ကိုသဘောတရားလို့မှတ်ပါသဘောတရားကို3ညလို့မှတ်ပါဆိုတော့ကောင်းပါပြီ3ညအတိတ်ကဘာလဲဆိုတော့3ရင်းစိတ်ချင်းဟောရတယ်နော်မှန်ပါတယ်ဆရာ3ရင်းစိတ်ချင်းဟောပါတယ်ဆိုတဲ့အတိတ်ကိုပေါ်လွန်ပြောကြပြီတော့သင်္ချာအရာယူသုံးတတ်တဲ့3ညသိတတ်ကြည်လားကျောက်သမုကြီးအလဲကောင်မှာ3ညစလုံးနဲ့ရေးထားရင်တန်ဖိုးလောက်ရှိဘာမှမရှိဘူးကြာဘာရှိလားမရှိအောင်အရေးတော့ဘယ်လောက်ကျွတ်ဘာမှမကျွတ်ပါဘူးကြာဟုတ်တယ်အတက်ပြင်းနေတဲ့တင်တန်းနော်မှန်ပါတယ်ဆရာတကယ်တောင်းသင်ပြီးနေတဲ့တကယ်ရအောင်ပြီးနေတာတရားလည်းတကယ်ရကြည့်မှမရမရှိကျွတ်ပါဘူးကြာဒါဝိတိကြီးလည်းရှားရောက်ပေါ့မရပါဘူးကြာအရေးတော့ဘာမှမရှိပေါ့မရှိအောင်တန်ဖိုးလည်းမရှိပေါ့မရှိအောင်ကြာအဲ့ဒီ3ညရှိကနေတော့တိတ်ကလေးမှတ်ထားလိုက်ဒါဖြစ်တော့30ဖြစ်လာတယ်10ခုအရေးပြဟောပြန်ပေါ့အနဲ့ဟောနိုင်လားနော်မှန်ပါရဲ့ဆရာဩမတတ်မချင်းမရမချင်းသင်ပေးနေတဲ့သင်တန်းပဲတို့ရဝိဇ္ဇတန်ကြီးနေရာချင်းဟောရနာရီဩမတတ်မချင်းမရမချင်းသင်ပေးနေတဲ့သင်တန်းပဲတို့ရဝိဇ္ဇတန်ကြီးနေရာချင်းဟောရနာရီဟိုးငယ်ရင်တောင်ကြီးကလေးရစားဒီရွယ်ပြောင်းပေါ့လို့နောက်ကတရားတွေနာပေါင်းလည်းများတာအချိန်မောက်ဆိုရင်မှတ်တော်မှတ်ပြီးရေတွက်လည်းပြီးမှမဟုတ်ပါဘူးအတူတူလည်းနားလည်းမသာဒီလိုတွေကထွက်လာပြီလားထွက်လာပါပြီဒီကဒီကလေးတက်လိုက်တော့20ဖြစ်လာတယ်3လေးတက်တော့30ဖြစ်လာတယ်4လေးတက်တော့40ပါနားလည်းကတိင်းကြီးလည်းတွေ့လဲယဟန်ကလည်းနားလိုက်ရှင်ပြုလည်းနားလိုက်
ကျောင်းရဲ့ရည်စက်ကလည်းနားလိုက်တရားရည်စက်ကနားလိုက်ဆရာရည်စက်ကနားလိုက်နောက်လောက်ပါ နားပါရဲ့ဗျာ လိန်သမုတ်နားလိုက်ဟာလူတတ်မှန်များအကုန်လုံးဗမာလူမျိုးလည်းအလူရည်စက်လက်နဲ့မကွာညာကြီးအချိန်ကြီးလည်းငါမှပြီဒီလိုတရားနာတဲ့အချိန်ကြီးကမှတ်မိရမယ်အဲ့ဒီတရားနာတော့ခဏလူဥက္ခါတော့မှတ်မိမှတ်မို့နော် မှန်ပါရဲ့ဗျာ ငါပဲလူတော့တရားနာပါခဏပြောက်လို့အဲ့ဒါတော့မှတ်မိမှတ်လိုက်ဒါပဲခဏနှမျိုးလို့မှတ်မိတာပါဟုတ်လား မှန်ပါရဲ့ဗျာ အဲ့တို့တော့အချိန်ကြောင်များစွာကတ်တဲ့ပေါ့နော် မှန်ပါရဲ့ဗျာ ဟောတန်ဖို့တွေထွက်လာပြီလား ထွက်လာပါရဲ့ အသေးတွေထွက်လာပြီလား ထွက်လာပါရဲ့ဗျာ အေကိုတင်လိုက်ထွက်လာပြီလား ထွက်လာပါရဲ့ဗျာ သူဒီမတွတ်နေအောင်မမှတ်နေများလာတဲ့တရားနာနီးမျိုးကတော့ဟောရနာရခေါ်တော့ဟောတဲ့ပုဂ္ဂိုလ်တောင်းကြလို့ခေါ်သွားတာအဲ့ဒါကြတဲ့တစ်တစ်နှစ်တစ်သုံးနှစ်လေးငါတွေထုတ်လိုက်တာဘာကြီးတွေ 300ရှိပါ 300ရှိတော့တန်ဖို့ပါထွက် ဘာမှမထွက်ဘူး ဒါတိတွေထွက် ဘာဒိဋ္ဌာမှမထွက်ဘူး ဒါဝုဒ္ဓကြီးထွက် ဘာမှမထွက်ဘူး ဘာနဲ့ဆန္ဒချဖို့မရဘူးပေါ့ မရပါဘူး ဟောသုံးနှစ်စီရနဲ့ရောက်ပါနော် မှန်ပါရဲ့ဗျာ အဲ့ဒီလိုဘာမှအတိတ်တွေမရှိဆန္ဒချဖွေးလို့မရတာသုံးနေစိတ်တွေခေါ်နော် မှန်ပါရဲ့ဗျာ ကုသေချာကြီးတတ်ဆိုတာတော့သဘောတရားတက်တယ်တဲ့ဟုတ်လား မှန်ပါရဲ့ဗျာ တတ်ဆိုတာသဘောတရားတက်တယ်တဲ့ဒါအဲ့ဒီသဘောတရားတက်တဲ့သဘောတရားတက်တဲ့ကတော့ခုညဉ့်ညနဲ့ဆက်တက်ပြောလို့သဘောတရားတက်တယ်ဆိုတာနားလည်ပါပါပြီသဘောအပြင်သင်ရရှိတဲ့သဘောတရားတက်တဲ့ကလေးအဲ့ပုဂ္ဂိုလ်ကလည်းဝတရားရှိလို့တော့နားလိုက်တာဟုတ်လား မှန်ပါရဲ့ဗျာ ဒါဟောတဲ့ပုဂ္ဂိုလ်လည်းသူ့တောင်းဝတရားရှိတိုင်းဟောအတုတွေကအနုမောဒနာတရားအတုံးလို့အကောင်းတဲ့တရားချင်းဘာမှရှာဖို့လို့မရဘူးသဘောတရားတက်တဲ့ကလေးသိရတယ်အဲ့ဒီသဘောတရားတက်တဲ့ကလေးကဘယ်လိုမှတ်ပါလဲဆိုတော့သုံးရလို့မှတ်ပါသုံးရဆိုတာဘာတော့သုံးရဆိုတာဘာမှမရှိဘူးဟုတ်လား မှန်ပါရဲ့ဗျာ ဘာမှမရှိဘူးဆိုတာဘယ်လိုမရှိတာတော့ဝိတုပစ္စည်းအများကြီးမရှိတာအကောင်အထည်အများကြီးမရှိတာနော် မှန်ပါရဲ့ဗျာ သုံးသွားတယ်စိတ်သွားတယ်အဲဒီသုံးရအတိတ်တွေဘယ်လိုများမှားပါမလဲဆိုတော့သုံးရလို့သုံးရတခြားဟုတ်ပါဘူးတဲ့အခုသုံးရပါဆိုဟောရရတာပဲဟုတ်လား မှန်ပါရဲ့ဗျာ အတူဝတရားလို့နားတဲ့ပုဂ္ဂိုလ်ကဟာတို့တရားနာဖိတ်တယ်ဘုရားတရားနာလိုက်ဥပနာလာခဲ့တာပဲအဲ့ဒီထဲမှာနာကုလို့ဟောကုလို့ရပါ යි မရပါဘူးမရဘူးဘုံနော် မှန်ပါရဲ့ဗျာ ရပါ යි ဒါကြီးတဲ့ဘယ်လိုအချိန်ပေါင်းများစွာနားလာတဲ့တရားဝတ်တွေဘယ်လောက်ပြန်များတော်လဲပဲလို့ဒီလိုစိတ်တဲ့အဘိညာဉ်ထဲမှာပြတ်လမ်းမှုဘယ်နှခုရရဲ့ကလေးဒီလိုယုတ်တဏ္ဍပရမအတရားဖြစ်ပေါ်နော် မှန်ပါရဲ့ဗျာ ပညာပရမကွဲကြလားယုတ်တလုံးနံတလုံးကိုအကုန်လုံးခြုံကြည့်တော့အတ္တပုပ္ပိရှင်တွေအမြင်ကတော့ဒါပုဂ္ဂိုလ်တွေဒါသရဝါတွေဒါအသက်လိပ်ရဒါအကောင်တွေဒါအထီးကျဆံတယ်ဒီလိုဆွဲမှတ်ဟုတ်ဘူးလား မှန်ပါရဲ့ဗျာ လောကတော့မြတ်စွာဘုရားကုဏ္ဏသမုဒိသစ္စာနေရာပြန်ဟောတာတတ္တလောကသင်္ခါရလောကဩကတလောကတတ္တလောကဆိုတာတတ္တဝါအဓိကထားဟောတာလူလောကနာလောကဇမလောကသုံးပုံသူသုံးပုံသားလို့နော် မှန်ပါရဲ့ဗျာ ကာမယူပါအာယူပါဘောအတုဒ္ဒဘုဒ္ဓရပျော်မှုနေကြတဲ့သင်္ချာဖြစ်ပေါ်နေတဲ့တတ္တဝါတွေတတ္တလောကခေါ်ဟုတ်လားတဏ္ဍနာလေခဲ့ရလားယုတ်ဒီနာနေဆိုတာပေါင်းပြောတယ်များလုံးအကြည့်တယ်ပတိတတလုံးကိုပြတ်သားခဲ့ရလားဒါမဟုတ်လား မှန်ပါရဲ့ဗျာမှန်ပါရဲ့ဗျာ အဲ့ဒီတတ္တဝါတွေကိုပညာမျက်စိလုံးလုံးမရှိကြတဲ့အန္တပုထုရှင်လူသားပုထုရှင်တွေကရှိတယ်လို့မယူတာ ယူပါရဲ့ဗျာ ယူတယ်တတ္တဝါတွေရှိတယ်တတ္တဝါတွေရှိတယ်တတ္တဝါတွေဟုတ်တယ်ဒါမဟုတ်လား မှန်ပါရဲ့ဗျာ အေးဟုတ်အေးဒီတော့ဘာဖြစ်လဲဆိုတော့လုံရဆိုတာအဲ့ဒီတတ္တဝါတွေမဟုတ်တဲ့အတိတ်ပဲပါလို့တတ္တဝါတွေမရှိတဲ့အတိတ်ပဲပါနော် မှန်ပါရဲ့ဗျာ ဒါကြောင့်တက္ကရာကြီးကဘာပြလဲလို့သမာဓိတကောင်းတာဓာတုထောနာမသဘာဝထောလို့သဘာဝထောနာမဒီတော့မှလည်းမရခဲ့ဘူးပါဘူးလို့အဲ့ဒါဘာလို့လဲဆိုတော့အာဒါကဟောရနာရပဲအခုကဒီလိုဘောတာပြင်တန်းပေးပြီမတတ်မချင်းပေးတောင်းတင်ပေးတတ်မှလည်းနားလေမှသိမှလည်းတရားကိုဝင်စားလို့နှလုံးသွင်းလို့ပွားတယ်လို့ဖြစ်တယ်ကူကနော် မှန်ပါရဲ့ဗျာ အသိဉာဏ်မပါဘဲနဲ့လူစိတ်တဲ့တရားငုတ်တူကြီးထိုင်နေလို့ဘာဝင်စားမှမသိဘာလုပ်မှမသိလုံရတ္ထောလုံရတ္ထောနာမနိတ္တတ္ထောကြရာဖွင့်ဆင်းရဲကြပါစိတ်ထုံးလည်းကားပြင်းရလုံးကောင်းနော် မှန်ပါရဲ့ဗျာ ဒါတော့သိအောင်တတ်အောင်လိမ္မာအောင်အရင်သင်ရသိလာပြီတတ်လာပြီလိမ္မာပြီဆိုတော့အဲ့ဒါပေါ်အရာမှာထိုင်နေထားနေသွားနေလာနေလှုပ်နေကြိုင်နေရောင်းဝယ်နေဆိုလိုလဲရှင်းတော့ပါတယ်မရှင်းရမရှိပါဘူးဓာတုထောနာမဓာတ်မြည်ဒီကသဘာဝထောသဘောတရားဟူသောအ내ရှိဓာတ်ဆိုတာသဘောတရားတက်တဲ့ကလေးပဲဟုတ်လား မှန်ပါရဲ့ဗျာ ဓ
ဓာတုထောနာမသဘာဝထောသဘာဝထောနာမသုံးညတထောသုံးညတထောနာမနိတ္တတထောဓာတုထောနာမတဏ္ဍီဒီကသဘာဝထောသဘောတရားညတက်တဲ့သဘောတရားတက်တဲ့ဟုတ်ကဲ့လားမှန်ပါရဲ့ဆရာကုသိုလ်ပတိတကြီးကြတဲ့သဘောတရားတက်တဲ့ရောက်ပါပြီလားရောက်တော့ပါပြီဆရာအတော်တော်အကောင်တယ်မဟုတ်ဘောမဟုတ်ပါဘူးဆရာအပေါ်မရေးဖတ်တယ်မဟုတ်ဘောမဟုတ်ပါဘူးဆရာဒီတော့သူကအဝိုင်းရရမဟုတ်ဘောမဟုတ်ပါဘူးဆရာအပြေပြန်အဝါလည်းမဟုတ်ဘောမဟုတ်ပါဘူးဆရာဒီသဘောတရားတက်တဲ့ရောက်ပါနော်မှန်ပါရဲ့ဆရာဒါကြောင့်ဓာတုထောနာမဓာတရားမြည်ဒီကတဏ္ဍီဒီကသဘာဝထောသဘောတရားတက်တဲ့ဟုတ်ကဲ့လားမှန်ပါရဲ့ဆရာဒါကောင်းပြီအဲ့ဒီသဘောတရားတက်တဲ့ဆိုတော့ဘာလဲဆိုတော့သဘာဝထောနာမသုံးညတထောသဘောတရားတက်တဲ့ဆိုတာတခြားဟုတ်ပါဘူးတဲ့လောကကြီးအကုန်သုံးစိတ်သွားတာပါလို့နော်မှန်ပါရဲ့ဆရာတတ္တလောကသင်္ခါရလောကဩကာသလောကသုံးပါးတတ္တလောကဆိုတဲ့လောကကြီးသုံးစိတ်သွားတာပါလိခနဲ့အချိန်လေးကြီးရှိတိုင်းဒီလိုမိမိအသိဉာဏ်ပြတ်သားထားတဲ့ဝိပဿနာတရားကိုနှလုံးသွင်းလိုက်တွင်းစေခန္ဓာလေးတွင်းစေဟုတ်လားမှန်ပါရဲ့ဆရာအဲဒီတရားနဲ့သာဝေဖန်လိုက်လို့ရှိရင်တတ္တလောကကြီးဒီလုံးဝပျောက်သွားပြီသုံးသွားပြီစိတ်သွားပြီဘာမှမရှိနော်မှန်ပါရဲ့ဆရာတတ္တလောကကြီးသုံးစိတ်သွားတဲ့အထိပ္ပယ်ပါပဲသူတို့ကဓာတ်ကိုတဲ့ဒါလေးရသွားတဲ့ဝိပဿနာကုသိုလ်ခေါ်ပါတယ်နော်မှန်ပါရဲ့ဆရာသမတကြာကြောင်းမဟုတ်ပါဘူးအချိန်ကြီးရပိုင်းလာပိုင်းနဲ့လုံးမဟုတ်ပါဘူးအမှန်ကတော့ဘောတရားရောက်အောင်ရှိပါဓာတ်ကိုသဘောတရားရောက်အောင်သိပါတဲ့ဓာတ်ကိုသဘောတရားရောက်အောင်ဝေဖန်ပါလို့ဓာတ်ဆိုတာသဘောတရားတက်တဲ့ပဋိတကြီးသဘောတရားတက်တဲ့လို့သိသွားတဲ့အချိန်မှာဘာဖြစ်တယ်လဲသုံးရတတ်တာဖြစ်သွားတယ်သုံးရဖြစ်သွားတယ်ကာမဝိတ္တိသွားရင်လာရင်နေရင်ထိုင်ရင်စားရင်တောင်းရင်ရှားရင်ဖွေရင်လက်လက်တဲ့အချိန်လေးတွေနှလုံးသွင်းသွားရဲ့တဲ့ဝိပဿနာယောဂဝဇ္ဇရာပုဂ္ဂိုလ်ပါပဲတဲ့နော်မှန်ပါတယ်ဆရာတရားအထုတဲ့ပုဂ္ဂိုလ်ပါပဲအဲ့လိုသွားရင်လာရင်နေတိုင်းလိကနေရတဲ့အချိန်လေးတွေမှာနှလုံးသွင်းတော်လည်းပဲမညာပူညာမရဘူးလို့မဆိုနဲ့သူကြောက်လို့လည်းဟောဒီလိုလာတယ်ကိုနော်မှန်ပါတယ်ဆရာရနိုင်တယ်တဲ့တိုက်ရရှိပါတယ်ဒါရတို့လူစိတ်ထဲနဲ့သိမကြီးဝေပါနဲ့ဝိဇ္ဇတကြီးဆိုတဲ့အနေနဲ့မနေပါနဲ့ဒီကတတ်အောင်သင်ပေးရင်တတ်အောင်လည်းကြည့်ကြနားလည်အောင်သင်ပေးရင်နားတော်လည်းကြည့်ကြဒီတလုံးတော်ပဲတော်ကြီးအသုံးဝင်တဲ့ဒီတေကိုတေသားရှားရတော့ကြွားရှာအကောင်တည်းမရှိထီကြတာမရှိတုံးတဲ့တောတောင်ကြီးတွေသမုဒ္ဒရာလောတာဘာမရှိအလုံးဖို့လို့ပြတ်သားနားလည်အောင်သင်ကြားပေးနေတာပဲဟဲ့ငါမပြတ်သားလို့တော့မတော်ဘူးဟောနေတဲ့တရားငါမပြတ်မသားကြီးနေပြီးတဲ့အိမ်ရောက်သွားတဲ့အခါကျငါတဲ့တကြွနားလိုက်တဲ့ပုဂ္ဂိုလ်ကငါသိကမဲ့မင်းတော့ဒါကငါကြည့်ထားဘူးမကောင်းတော့ပါဘူးကောင်းပါဘူးဒီလိုဆိုဖို့ကြရမှန်ပါရဲ့ဆရာသဘောတရားဆိုရရှိသေးသလားမရှိပါဘူးဆရာဒီကလေးနားလေဒီနေ့သုံးနေတဲ့နေနားလေရတယ်ကွနော်မှန်ပါရဲ့ဆရာဒီကတုံးတိုင်နေမချပါဘူးလက်ဆက်သက်တော့သတ်စီကကုပတိတာသလုံးကြတယ်ပတိတာသဘောတရားတက်တဲ့ကလေးပဲသဘောတရားတက်တဲ့ကလေးပဲပတိတာသဘောတရားတက်တဲ့ကလေးပဲလို့လေတို့အသိဉာဏ်လဲပေါ်ရောအရင်တော့တုံးဒီတိုင်ဒီတော်ဒီတောင်းဒီပုဂ္ဂိုလ်ဒီမှန်ပါရဲ့ဆရာအဲ့ဒါရလို့ရှိရင်ဖြင့်အဲ့ဒီတက်လုံးပြတ်သားနားလေလို့ရှိရင်နောက်ပိုင်းလာမယ့်အခါနေတင်တာထုံးဒီတိုင်အောင်လို့အသုံးဝင်လာလိမ့်မယ်ဒီညာလေးတွေလည်းပျော်မှုလာလိမ့်မယ်တရားသင်ထားလိုက်ရတာသိပျော်စရာကောင်းပြီဘာလို့ညာလေးတွေလင်းလာတယ်အိမ်ကြံလက်ဆောင်တွေပါတယ်တို့သင်ထားသွားတယ်မဟုတ်လားမှန်ပါရဲ့ဆရာအိမ်ကြံလက်ဆောင်တွေပါတယ်ခုနပါပတိတပြောခုနပြောတာကပရိယေဘယ်လိုဟဲ့အိမ်ကြံတော့ပါတော့အိမ်ကြလည်းဆွေးနွေးနော်မှန်ပါရဲ့ဆရာအဲ့လိုကြိုးစားကြပါလို့ဘော်ဒီယောက်ျားမိန်းမကြီးနတ်ဒီမြမခွေဝဲကျဲဟဲ့ခေါင်းလဲကိုချီနှလုံးကြပေါ်အသာအသွေးအယူအကြီးအစိုက်ကြတဲ့ဒီဝိတ္တိပစ္စည်းတွေတကယ်ရှိတယ်မှတ်နေဒီကံစမ်းတဲ့ကြာဘူးတဲ့အခါကျဘာရှိတာပထူတတ်လားပဲပထူပရမတ်လားရှိသဘောမြတ်သက်သက်ကလေးပဲအဲ့ဒီတတ္တလောကကြီးစိတ်ပေါ်တဲ့အသေးတွေဥပနော်မှန်ပါရဲ့ဆရာဒါရောက်ဓာတုထောနာမသဘာဝထောနာမသုံးညတထောသုံးညဖြစ်သွားပါတယ်တဲ့လုံးဝဘာမှမရှိတော့အတော်လုံးအခက်အကောင်းတဲ့အနေအချင်းရှားဖွေခြင်းဘာမှမရှိကောင်းပါပြီသုံးညတထောဆိုတာသုံးသွားတယ်စိတ်သွားတယ်ကြောက်သွားတယ်ဆိုတာဘယ်လိုသုံးသွားတာလဲဘယ်လိုစိတ်သွားတာလဲဘယ်လိုကြောက်သွားတာလဲဘာတွေကသုံးစိတ်ကြောက်တာတော့ပြီးတော့သုံးညတထောနာမနိတ္တတထောသုံးညတထောနာမလုံးဝစိတ်သွားတယ်သုံးသွားတယ်ဆိုတဲ့အတိတ်တွေကတခြားဟုတ်ပါဘူးတဲ့နိတ္တတထောပုဂ္ဂိုလ်တော်မဟုတ်သောအနှစ်ပဲတဲ့ပုဂ္ဂိုလ်တော်ဘာမှရှားဘူးမရနော်မှန်ပါရဲ့ဆရာဒီအတုံးလို့ခဲအကောင်တဲ့ရစီခြင်းလို့
အရေးနဲ့အကြီးဆုံးဆိုတဲ့တက်ကလုံးမလို့ဒါပြီးခံပြီးတော့ကြတာဒါကြောင့်ဒီပဋိဒတ်ဆိုတာမာရာလေးမှတ်မတော်နဲ့မာရာလေးကတော့ပဋိဒတ်ပရမတ္တကိုသိစေဖို့ဆိုပြီးတော့မှတ်ကြောင်းလက္ခဏာတွေကကြကြတဲ့ဘုရုတာဖွေးမရဒီနေ့အမောအမအရေးပတ်ကလေးရှာဖွေးမရဒီနေ့အကျိုးအပြအဝါရှာဖွေးမရဒီနေ့ကြီးကြီးငယ်ငယ်ရွယ်လက်လက်ရှာဖွေးမရဘူးဒီနေ့၄တော့၃တော့အဝိုင်းအရာအခြေရှာဖွေးမရဒီနေ့ကံလို့မဖြစ်ယူလို့မရဘူးဒီနေ့ကြည့်လို့မမြင်ဒီနေ့ကြီးကြီးငယ်ငယ်ရွယ်လက်လက်အပြင်ရှာဖွေးမရဒီနေ့တော့တယ်လေးတယ်လို့မပြောနိုင်ဒီနေ့အပြင်ဘုနာဒီနာခြေကြောင်းကိုမရကောင်းတဲ့အနှစ်ပဲဟုတ်လားမှန်ပါတယ်ဆရာဟေးအဲဒီလိုလဲမြင်လိုက်ကြောလောကကြီးလည်းလက္ခဏာသက္ကလလက္ခဏာစကြည့်ရင်မာရာတိရဲ့ပဋိဒတ်ပဲစကြည့်လို့ပြောတာတည်းပဋိဒတ်ပဲလေနော်မှန်ပါတယ်ပြီးတော့၃ညဖြစ်၃ညဆိုတာဘာခေါ်လဲဆိုပုဂ္ဂလတ္တအတ္တရှိမှ၃စိတ်သွားပြီငါလည်းမရှိသူလည်းမရှိပုဂ္ဂိုလ်တော်လည်းမရှိအသက်လိပ်ကြလည်းမရှိဒါနဲ့မာရာပဋိဒတ်လားပြောတာပဋိဒတ်လားမဟုတ်ပါဘူးဒါမှတ်ကြောင်းလက္ခဏာပတ်ကြရပါလို့ပဋိဒတ်ပရမတ္တသဘောတရားနဲ့သက်သက်ကလေးဟုတ်လားမှန်ပါတယ်ဆရာပေါင်းလိုက်တော့ပဋိဒတ်ဒီမာရောသဘောတရားပဋိဒတ်ဒီပျော်သောသဘောတရားဒီလိုမလားမှန်ပါတယ်ဆရာဟေးကောင်းလက်ကိုကြည်မျက်လုံးမျက်ခေါအနာတွေ့အယုအစိုက်ကြတယ်ဘာမှရှာဖွေမရဟုတ်လားမှန်ပါတယ်ဆရာပရမနိမိတ်လုံးလေးလောက်မှဒီဓမ္မပရမတ္တကိုရှာဖွေလို့မရပါဘူးဆိုတော့အကောင်တည်းရှိနေမှာမလားမရှိနိုင်ပါဘူးဆရာဘယ်လိုနည်းနဲ့မှရှိမှာနော်မှန်ပါတယ်ဆရာဒါတော့တို့ရကူမူတဲပြတဲ့ပဋိဒတ်ကိုအေးဒီခါကျကိုယ်ပိုင်ညာနဲ့ဝေဘာစဉ်းစားကြည့်စောစောပြောကြတဲ့မိจิตဆိုတဲ့အရာဝတ္ထုလေးမှာသေချာဒါလေးမူတင်ကြည့်စောစောပဲရတော့မိจิตဒီတကယ်ရှိတဲ့တရားကြီးပြောသောသဘောတရားဒီပဋိဒတ်ခေါ်ကြီးမာသောသဘောတရားဒီပဋိဒတ်ခေါ်ကြီးဆိုတော့ဟောဒီသဘောတရားပေါ်လေးအခုညတို့ရှင်းပြတဲ့သဘောတရားပေါ်တကယ်ဟုတ်တဲ့တရားကြီးလို့သူများယုံကြည်လာခဲ့အခုတော့ပဋိဒတ်ပရမပဋိဒတ်နဲ့ဆက်ဆက်ပြီးကြားလာတဲ့အခါကျတော့လုံးလုံးကြီးကိုမိจิตရှာဖွေလို့မရဘာလို့ရှာဖွေမရရှိမှမရှိသေးတယ်သေချာရှာကြည့်တဲ့ပဋိဒတ်ကြီးတွေ့အတွင်းတို့အပြင်တို့လေးတန်လေးပြက်လေးမျက်နှာလျှောက်ကြည့်အကုန်လုံးတို့ကြည့်ကြည့်စမ်းကြည့်မာသဘောဆိုတဲ့ပဋိဒတ်ကမုတ်တာအပြင်တွေ့ရည်ဟုတ်လားမှန်ပါတယ်ဆရာမာသဘောဆိုတဲ့ပဋိဒတ်လစ်လပ်နေတဲ့နေရာလေးတွေရွေးတန်းစာရှားမရဘူးဒီလည်းရောက်လာရောကျင်းရလည်းလုံးဝသုံးရောစိတ်ရောအတုံးလုံးခေရှိသေးတယ်မရှိတော့ဘူးအတောင်တည်းရှိလို့သမုတ်ထားတဲ့အရာဝတ္ထုကြီးတယ်နော်မှန်ပါတယ်ဆရာဒါကြီးတဲ့ဒီမာဘောလားနေရာမလားဒါလည်းသက်တွေ့နေတာမရှိတော့ဘူးအပေါ်အမောရှိသေးမရှိတော့ဘူးအရေးပါရှိသေးမရှိတော့ဘူးအကျိုးအပြအဝါရှိသေးသလားမရှိတော့ဘူးကြောက်ရအစ်ကိုတွေ့ရလားဆိုမြစ်ကလုံးရှားရဒီရဲ့မတွေ့ရဘူးဒါလည်းမတွေ့မရှိတော့ပါအေးမြစ်ကမရှိတဲ့တရားကိုသိတွေ့မလားမှန်ပါတယ်ဆရာကြောက်တော့ပါလေးတော့လုံးဝအဝိုင်းအရာရှိသေးတယ်မရှိတော့ဘူးဘာခေါ်နိုင်ဖို့မခေါ်နိုင်ပါဘူးဆရာတဏ္ဍာအားဖြင့်လည်းမခေါ်နိုင်ပုံစံအားဖြင့်လည်းမပြောနိုင်အတော်လုံးအဖက်အမော်မအရေးဖတ်နေရတယ်လည်းမပြောနိုင်ဟုတ်လားမှန်ပါတယ်ဆရာအယောင်ချင်းအတူပြအဝါပဋိဒတ်ကြီးဒီအတူပဲအပြာပဲအဝါလို့လည်းပြောနိုင်ပဋိဒတ်ဒီအတော်အလုံးအဖက်အကောင်တဲ့အတီးပြတဏ္ဍာမဲလို့လည်းပြောနိုင်ပဋိဒတ်ဒီအပေါ်မအရေးဖတ်ပဲလို့ပြောနိုင်ပြောနိုင်မပြောနိုင်ပါဘူးဆရာပဋိဒတ်ဒီကြီးကြီးငယ်ငယ်ရွယ်လက်လက်ပဲလို့မပြောနိုင်ပထဝီဓာတ်ဒီချိန်ဝင်နဲ့ချိန်ပြီးတော့ပေါ့တယ်လေးတယ်ချိန်နဲ့လည်းပြောနိုင်ပထဝီဓာတ်ဒီမျက်စိနဲ့ကြည့်လို့လည်းမြင်တယ်လို့ပြောနိုင်ပထဝီဓာတ်ဒီလက်နဲ့ယူရအောင်လို့ပြောနိုင်ပထဝီဓာတ်ဒီလက်နဲ့ကြိုင်လို့စိတ်ကောင်းတယ်လို့လည်းမပြောနိုင်ပြောနိုင်ပြီမပြောနိုင်ပါဘူးဘယ်ပြောနိုင်လဲသဘောတရားတက်တဲ့ကြီးလုံးလေးလားမှန်ပါတယ်ဆရာအေးဒါကြောင့်မောင်ကြီးသဘောကောင်းတယ်ဆိုတဲ့ကောင်းတဲ့သဘောလေးနဲ့အတိတ်ကြီးပြန်ပြီးတော့ဟတ်အခုတော့မာဘောဆိုတော့ပဋိဒတ်ကြီးတော့တကယ်ရှိတယ်မဟုတ်လားတကယ်ရှိရတယ်တကယ်ရှိလို့ပဲမလွတ်တတ်တွေ့ရပေါ့ဒါကြောင့်မိจิตမှာမာဘောဆိုတဲ့ပဋိဒတ်ပရမတ္တလွတ်လပ်တဲ့နေရာလေးကတရေသာတခင်သာရှားမရပါဘူးမဟုတ်လားမှန်ပါတယ်ဆရာပဋိဒတ်ဒါဖြင့်ပဋိဒတ်တော့ဘုရားဆက်ကအမှန်တွေ့ပြီပေါ့တွေ့နေတဲ့ပဋိဒတ်ပရမတ္တပြေးချာကြည့်ကြတော့မျက်စိနဲ့ကြည့်လို့မမြင်ကောင်းလက်နဲ့ကိုင်လို့မရလက်နဲ့ယူလို့မရအကျိုးပြအဝါလို့မပြောနိုင်အတုံးအလုံးအခဲအကောင်အခဲလို့မပြောနိုင်အရေးဖအပေါ်မအနေရဆိုမပြောနိုင်ကြီးကြီးငယ်ငယ်ရွယ်လက်လက်အနေရဆိုမပြောနိုင်လေးတော့သုံးကြောင်အဝိုင်းအရာအခြေအချင်းမပြောနိုင်ပေါ့တယ်လေးတယ်လည်းမပြောနိုင်ဟုတ်လားမှန်ပါတယ်ဆရာဘုရားကြီးလည်းအခြေကြောင့်မခံဘယ်လိုရှိရင်ရှိပြီးကြလေကိုညာလေးနဲ့ပြန်ပြီးသုံးတတ်တော့သဘောတရားတက်တဲ့အနေနဲ့ရှိတာ
ဒါဟုတ်လား မှန်ပါတယ်ဗျာ သဘောတရားသက်သက်အနေနဲ့ရှိတယ်ဆိုရဲစောစောပြောတဲ့အတိုင်းဓာတုတွန်းနာမှာသဘာဝထောဆိုတဲ့ပါဠိနဲ့ကြိုက်တယ် တိုက်ပါလေ ဟောအကြည့်တဲ့သဘောတရားသက်သက်ပေါ့နော် သဘောတရားတက်တယ်ပါဗျာ အေးအဲ့ဒါလည်းမှတ်ပြီးပြီးမှတ်ဟောဒီသဘောတရားသက်သက်ဆိုတာတွန်းဉာဏ်နဲ့မှလင်းရှင်းဖို့ဓာတုတွန်းနာမှာပထဝီတကြီးကြီးကြီးကသဘာဝထောသဘောတရားသက်သက်ကလေးဟုတ်ကဲ့လား မှန်ပါတယ်ဗျာ ဒီပထဝီတမာရဲဆိုတဲ့အမူအရာလေးထဲမှာမာမှုဆိုတဲ့သဘောတရားလေးထဲမှာအကောင်ထင်းနဲ့ရှားရသည် မ လား ရပါဘူးဗျာ အတုံးလုံးနဲ့ရှားရသည် မရပါဘူးဗျာ အကျိုးပြန်နဲ့ရှားရသည် မရပါဘူးဗျာ အမော်မွှရှားရသည် မရပါဘူးဗျာ အရေးဖတ်ရှားရသည် မရပါဘူးဗျာ လေးတော့လုံးကအဝိုင်းရရှားရသည် မရပါဘူးဗျာ ရနော် မှန်ပါတယ်ဗျာ မာရဲဆိုတဲ့သဘောတရားသက်သက်ကလေးတွေနော် မှန်ပါတယ်ဗျာ ကောင်းလက်ကိုယ်စီမျက်လုံးမျက်ခုံးရှားရသည်လား မရပါဘူးဗျာ အသာသေးအရေးရှားရသည် မရပါဘူးဗျာ အကောင်ထဲရှားရသည် မရပါဘူးဗျာ ယောက်ျားမိန်းမရှားရသည် မရပါဘူးဗျာ ပုဂ္ဂိုလ်သရဝါရော မရှိပါဘူး နတ်တိကျမာရီရော မရှိပါဘူးဗျာ ကိုယ်တွေဝတ်တွေကြက်တွေခက်တွေရော မရှိပါဘူးဗျာ ဒါနဲ့သုံးတိုင်တောတောင်ရင်တွေသုံးတောင် မရှိပါဘူးဗျာ အားရှားရဘူးဘုရားတို့ပြညာလွတ်ပြီးတော့ပရမတ်ပေါ်ရောက်ပြီနော် မှန်ပါတယ်ဗျာ ပရမတ်ပေါက်ပြီလို့ဆိုနေတယ်ပြညာလည်းရှင်းသွားပြီလွတ်သွားပြီလို့ဆိုနေတယ်ဒါပြညာနဲ့ပရမတ်တက်တက်တာချမ်းသာဒါကြောင့်တို့သတ်ဆိုတာဘာလဲလို့ပြီးသဘောတရားတက်တက်ပါလို့သူတို့ကြည့်နော် မှန်ပါတယ်ဗျာ ပတိဒမေမေအာဘောဒမေမေတိဇောဒမေမေဝါယောဒမေမေနော် မှန်ပါတယ်ဗျာ သတ်ဆိုတာဘာလဲ သဘောတရားတက်တယ်ပါဗျာ အတုံးလုံးခဲ့မဟုတ်ဘူးလား မဟုတ်ပါဘူးဗျာ အကောင့်တယ်မဟုတ်ဘူးလား မဟုတ်ပါဘူးဗျာ အရေးဖတ်မဟုတ်ဘူးလား မဟုတ်ပါဘူးဗျာ အပုံမမဟုတ်ဘူးလား မဟုတ်ပါဘူးဗျာ အကျိုးပြန်အဝါမဟုတ်ဘူးလား မဟုတ်ပါဘူးဗျာ ကြီးကြီးငယ်ငယ်ရွယ်လဲလားမရှိဘူးလား မရှိပါဘူးဗျာ အပေါ်လေးရောမရှိဘူးလား မရှိပါဘူးဗျာ အတိုင်းမခံဘူးလား မခိုင်းပါဘူးဗျာ အယူမခံဘူးလား မရပါဘူးဗျာ မာတယ်ဆိုတဲ့သဘောတရားလေးပဲနော် မှန်ပါတယ်ဗျာ ဘာနဲ့ရှားရကုံကုံပြောရလို့အဆက်တစ်ထောင်ကြီးနေတယ်ဆိုတော့မှန်ပြီးတော့ယူကြည့်တော့မြင်ကောင်းပါ မမြင်ကောင်းပါဘူးဗျာ ဒါလူတို့တဲ့မှန်ပြီးတော့မြင်ကောင်းမမြင်ကောင်းတာပါယူကြအချင်းဂရေဂရာချနေတဲ့သတုမှလည်းတောင်းနေတာရာမှာတုတ်ကြတာဒိမာနတိအစိုက်တဲ့နတ်ပြည်သတ္တကနေကြည့်လိုက်လိကြီးထင်းနေရှင်းနေမြင်နေဆိုတဲ့ဒီပါစိတ်ကူဒီပါလက်လက်ရှိနေကြည့်တော့မြင်ရ မမြင်ဘူးဗျာ လက်လက်ရှိနေကြည့်တော့မြင်ကော မမြင်ပါဘူးဗျာ လက်လက်ရှိတဲ့ဆရာတော်ကိုတိုးပြီးတော့တကောအိတ်ကြီးပဲကြီးတယ်ဆိုတော့တရားမင်းရဲ့မျက်စိနဲ့ မမြင်ပါဘူးဗျာ တရားမင်းမျက်စိနဲ့နတ်သားရိုးမျက်စိနဲ့မတူရဲဘူးကနော် မှန်ပါတယ်ဗျာ သာသနိတော်ဒေဝီတော်ရိုးရိုးမျက်စိနတ်သားတို့မျက်စိတစ်ထောင်ကောင်းတယ်တရားမင်းကပိုးမျက်စိကောင်းနော် မှန်ပါတယ်ဗျာ ဒါရဲ့တရားမင်းမျက်စိရဲ့အသာကောင်းရောက်ရပါရင်နဲ့နားရဲဆိုတော့ဗြဟ္မာရိမျက်စိနဲ့ကြည့်တော့ဟော မမြင်ပါဘူးဗျာ ဒီပတိကမြင့်ကုန်မြင်ပေါ့ မမြင်ပါဘူးဗျာ မြင်ကောင်းစီကအရာဝတ္ထုမရှိဘူးတဲ့ နားလည် အတုံးလုံးခဲစီအပုံမောင်းကြီးနေဖတ်ကြီးအကောင်တည်းဒီပြက်ကန်တာမရှိဟုတ်ကဲ့လား မှန်ပါတယ်ဗျာ အကျိုးပြအဝါမရှိဘူးဒါမြင်ကောင်းတဲ့တရားမဟုတ်ပါဘူးဒါကြောင့်လိမျက်စိနဲ့ကြည့်ကြည့်နတ်မျက်စိနဲ့ကြည့်ကြည့်မြမမျက်စိနဲ့ကြည့်ကြည့်သိကြပါလိမ့်ရဲ့ မခံပါဘူးဗျာ အကြည့်မခံဘူးလား မခံပါဘူးဗျာ ကြည့်လို့မမြင်ဘူးပေါ့ မမြင်ပါဘူးဗျာ သတ္တပရမတ္တနော် မှန်ပါတယ်ဗျာ အေးကဘာလေးနဲ့မြင်နေတယ်ဆိုတဲ့အပင်မျက်စိနဲ့ကြည့်ကြည့်မြင်ကောင်း မမြင်ကောင်းပါဘူးဗျာ ဘယ်တော့မြင်ကောင်းဘယ်မြင်ကောင်းလဲသဘောတရားသက်သက်ကလေးဒီမို့လား မှန်ပါတယ်ဗျာ အေးဒါကြောင့်တတုတွန်းနာမှာသဘာဝထောတတုတွန်းနာမှာတတရားမြည်ကြီးကသဘာဝထောသဘောတရားသက်သက်နော် မှန်ပါတယ် အတိတရပရမတ္တအစစ်ဟာအတိုင်းမခံဘူးပေါ့ မခံပါဘူးဗျာ အယူလည်းမခံဘူးပေါ့ မခံပါဘူးဗျာ အတိလည်းမခံဘူးပေါ့ မခံပါဘူးဗျာ အတိပြအဝါလည်းမဟုတ်ဘူးပေါ့ မဟုတ်ပါဘူးဗျာ အကောင်ထဲလည်းမဟုတ်ဘူး မဟုတ်ပါဘူးဗျာ အတုံးလုံးခဲလည်းမဟုတ် မဟုတ်ပါဘူးဗျာ အမော်မအရေးဖလည်းမဟုတ် မဟုတ်ပါဘူးဗျာ လေးတော့လုံးကအဝါရလည်းမဟုတ်ပေါ့ မဟုတ်ပါဘူးဗျာ ပေါ့တယ်လေးလည်းပြောနိုင်ပေါ့ မပြောနိုင်ပါဘူးဗျာ ဘုရားရင်းလည်းရှိတယ်မရှိတယ်ပြောနိုင်ပေါ့ မဖြစ်နိုင်ပါဘူးဗျာ ရှိတယ်ရှိတယ် ရှိရတယ်ဗျာ ဘယ်လိုရှိတာလဲ သဘောပြတဲ့ကလေးရှိရတယ် ဟောသဘောနဲ့သက်သက်နော် မှန်ပါတယ်ဗျာ ဘာသဘောနဲ့သက်သက်တုံး မာရောသဘောပြတဲ့ကလေး ဟောမာတဲ့သဘောဘယ်လိုမလား မှန်ပါတယ်ဗျာ မာတော့သဘောတရားလေးဟေးဒါကြောင့်သဘောတရားသက်သက်ကလေးတဲ့အဲ့ဒီသဘောတရားသက်သက်ကလေးကဘာလဲလို့ပြီးတော့သဘာဝထွန်းနာမှာပုံညတတ်တော်ဟာပုံညဘောတဲ့သဘောတရားဆိုတာပုံညဆိုတော့ဘာမှရှိသေးတယ် ဘာမှမရှိတော့ ဒီဘာမှမရှိဟုတ်ကဲ့လား မှန်ပါတယ်ဗျာ ဒါရင်ပုံညဘာမှမရှိတဲ့ဘယ်လိုမရှိတာတော့ဘာမရှိတော့ဘူးတော့ပုံညတတ်တော်နာမှာနိတ္တတတ်တော်ပုံညတတ်တော်နာမှာဘာမှမရှိသုံးရစိတ်ချင်းအနဲ့ဟောတာပုံညတတ်တာအနဲ့ဒီနိတ္တတတ်တော်ပုဂ္ဂလလတ္တအတ္တရှိဝဘာမှမရှိတဲ့ပုဂ္ဂိုလ်သရဝလုံးဝရှာမရတဲ့တရားနော် မှန်ပါတယ်ဗျာ ဒီလိုဆိုတော့မကြည့်သေးရှိသေးလား မရှိတော့ဘူးဗျာ အေးဒါကြောင့်သမောတက္ကရာဆရာမိတ်ကြတော်မူတဲ့စကားအရာ
Patui daji bula patma ase de ada digitally sabi desaja piami singa sia no mama rasa pinya ne parma kwe ba yi pinya ne parma chana aw kwe namo de gra sia ga tat ko mat ta ma de tat sura athin ni ma luwe ja ba ne no mama rasa kwe sei bi de akha ma patui jana parma ba ko cha ji to ji thi ji sa ji to ja yi ma bi de bo li ma bo li ma na li pi thi ma na li di ba da do patui ja Pati dama no di ai ai pati daga account e don lo ati dia plana ho kya si de da ke si de parama asit ke do pa bya guru na khoro bu de pati da ji ke lo ma daga ati bya wa ho gala don lo ke ho gala abo ma ayi fa ho gala ji ji ngeng yue la la ho gala le ro lo nya awan ya si ho gala kya si si ji ho gu ji lo ma da ja jo ba no mama rasa namo de ra ja sura le beသူတို့ဟာလည်းမှတ်မိကြတယ်နော်ဗုဒ္ဓမတင်ကြီးခေါ်တယ်ဗုဒ္ဓမတင်ကြီးဆိုတာတခြားဘာဘုရားအလိုတော်ပြည့်တဲ့ပုဂ္ဂိုလ်တဲ့တဂရာဆရာဆိုတာနော်မမရဲစားဘုရားအလိုတော်ပြည့်တဲ့ဘာမရှိရင်ဘာလို့သဘောတရားတက်တဲ့အနေနဲ့ရှိတယ်ဟုတ်လားမမရဲစားသဘောတရားတက်တဲ့အနေနဲ့ရှိဆိုတဲ့ဒီကဘယ်လိုနေသလဲလို့တဂရာဆရာမိတ်ကြတဲ့ပြန်ပြီးတော့ဝေဖန်တော့ဓာတုထောနာမှာသဘောထောတယ်ဩတဂရာဆရာကဒီပဋိဒါကြီးကတခြားဘာသဘောတရားတက်တဲ့ကလေးရဲ့ဒါသဘောတရားတဲ့ကလေးဆိုတာဘာလို့လဲဆိုတာသဘာဝထောနာမှာပုံညတ်တော်ဟာပုံညာတဲ့သဘောတရားတဲ့ဆိုတာဘာမှအတုံးလုံးကဝိတ္တိဖြစ်နေရခြင်းရှားဖွေမရလို့သုံးသွားတဲ့အနဲ့ဖိတ်သွားတဲ့အနဲ့ခေါ်ထားတာနော်မမရဲစားဒါပုံညတ်တဲ့အနဲ့ကဘာလို့ဆိုတော့ပုံညတ်တော်တဲ့ဘယ်လိုလိုတော်ပြီညဇာပြကိုရဏကတထွာဟောသွားရဲ့တဲ့အကျင့်ဟောနော်မမရဲစားအဲ့မှာနိတ္တတတော်လုံညသုံးသွားတယ်စိတ်သွားတယ်ဆိုတာကွာလုံရ30ဘုံလူတွေနတ်တွေဒီမာတွေခွေဝဲကျက်ညက်နာဝဉာဏကလက်ရှိတရားဝါရီအဝဉာဏကတောတောင်းဘုရားအလိုတော်ကဒီလိုအလိုရှိတယ်လို့အတိတ်ရဲ့အကျယ်ဝေဖန်နိုင်တဲ့ပုဂ္ဂိုလ်တွေခေါ်တယ်ယဟန္တာကြီးနော်မမရဲစားပဋိသင်္ဍပတ္တယဟန္တာကြီးတွေတဲ့ဆလာပညာယဟန္တာကြီးတွေဘုရားဟောသွားတဲ့ပါဠိတော်ကိုကိုရိုနဲ့ကတော့အရှင်သမုဒ္ဒဆက်ကြောင်တော်လောတာဒီလနက္ခတ္တာဆိုတဲ့ဘုံနေဗိမာန်နေနဲ့တကွလက်ရှိလက်မဲ့အကုန်သုံးသွားခြင်းဒီနိတ္တတတနဲ့ပဲတော့အကျဉ်းဆုံးခေါ်သွားအဲ့ဒီအကျဉ်းဆုံးခေါ်သွားတဲ့ပါဠိတော်စကားကိုတို့ကလူကနားလည်အောင်ဆိုတော့အကျယ်ဝေဖန်ပြီးပြသူတို့အကျယ်ဝေဖန်ပြတယ်ကဒီသဘောနဲ့ဒီကဟုတ်ပါဘူးလို့ဘုရားအလိုကြဘုရားအလိုသူတို့သိတယ်ဘုရားဒီများငါကျင်းဟောပါတယ်ကျယ်ကျယ်ဟောလို့ရှိရင်ဘယ်လိုဟောရမလဲဘယ်တိကျငါလူဟောသွားတာဆိုတာသူတို့ကဘုရားအလိုတော်သိတယ်ဗုဒ္ဓမတင်ဘူးကျမ်းကြီးလိမ္မာတဂရာဆရာကြီးနော်မမရဲစားဒါပဋိသင်္ဍပတ္တဆလာပညာဆိုတဲ့ယဟန္တာကြီးအဲ့ဒီပုဂ္ဂိုလ်ကြီးဖွင့်သွားတဲ့တဂရာပါလို့အဲ့ဒီသမောတက္ကရာဆိုတော့တို့ရှင်ဘုရားဖွင့်တဲ့တက္ကရာပါပဲရှင်ဘုရားဖွင့်တော့အရှင်ဘုရားဒီရင်မဲဆလာပညာပဋိသင်္ဍပတ္တယဟန္တာမဟုတ်ပါဘူးတဲ့ရှင်ဘုရားကိုယ်တိုင်ကလည်းပဲရှင်းဗုဒ္ဓမတင်ယူကျမ်းပြဆရာကြီးတွေဖွင့်သွားတဲ့တက္ကရာတွေကြည့်ပြီးတော့အကျင့်ပြန်ပြီးတော့စီကုန်းသွားတာပါလို့တလုံးမလွဲပါဘူးနော်မှန်ပါရဲ့ဆရာဒါကြောင့်ဗုဒ္ဓမတင်ယူစမ်းပြီးလိမ္မာယဟန္တာအရှင်ဖြစ်တော်မူကြတဲ့တက္ကရာဆရာကြီးဖွင့်ဆိုသွားတဲ့ဘုရားအလိုတော်ကြသောသောလည်းတို့ဒီပဋိဒတ်ကိုချေးမှွားပြီးတော့ပြနိုင်တယ်ပြလာအခုလည်းအထောက်အထားနာရကနေရာချင်းအာရုံပါဠိကြည့်ပြမလို့ဒါကြောင့်တက္ကရာဆရာကြီးအနေရာချင်းတက်ဆိုတာတခြားမှတ်နေသဘောတရားလို့မှတ်ပါနော်မှန်ပါရဲ့ဆရာသဘောတရားကိုတက်လို့မှတ်ပါတက်ဆိုတာသဘောတရားပါပဲတဲ့ဟုတ်လားမှန်ပါရဲ့ဆရာဒါရင်ဒီသဘောတရားကသဘောတရားဆိုတာဟုတ်ပါပြီသဘောတရားဆိုတာတက်ဆိုတာဟုတ်ပါပြီတက်ဆိုတာသဘောတရားဆိုတာနားလည်ပါအဲ့ဒီသဘောတရားဘယ်လိုမှတ်မှာတော့ဘာတော့ပြီးတော့လုံညလို့မှတ်လိုက်ပါနော်မှန်ပါရဲ့ဆရာလုံညလို့မှတ်လိုက်ပါဆိုတော့တက်ဆိုတာသဘောတရားလို့မှတ်ပါအဲ့ဒီသဘောတရားကဘယ်လိုမှတ်မှာတော့ဆိုတော့ဒီသဘောတရားသက်တဲ့ကလေးကိုလုံညလို့မှတ်ပါဟုတ်လားမှန်ပါရဲ့ဆရာလုံညလို့မှတ်ပါစကား
ဒီကံမှတ်သမာဓိကောင်းတာဒါဆိုတာသဘောတရားလို့မှတ်လိုက်ပါအဲ့ဒီသဘောတရားကိုဘယ်လိုမှတ်ဒီသဘောတရားကိုသုံးညလို့မှတ်လိုက်ပါသုံးညဆိုတာတခြားဘာသုံးညသရာသုံးရစိတ်ချင်းအနဲ့ပေါ်ပါသုံးညသရာလို့စတဲ့ကြောင့်ကနောက်ကညာကြီးနဲ့သုံးညနော်မှန်ပါရဲ့ဆရာအဲ့ဒီတိက္ကတော်ကလာတဲ့ပါဠိသုံးညကိုပဲလောရဆရာများကယူပြီးတော့ကဏ္ဍနေကြတဲ့ပွင့်တာသုံးညတော့ဟိုကြတော့အညီကြောင်းနော်မှန်ပါရဲ့ဆရာဒီတော့ပါဠိတော်ရဲ့တော့ပါဠိတဲ့နေစဉ်ကတော့သုံးညအဲ့ဒီမှာနေတော့သုံးညလှတဲ့ကြောင့်ကလည်းနောက်ကညာကြီးလေကွာနော်မှန်ပါရဲ့ဆရာအဲ့ဒီပါဠိထဲမှာနေတဲ့လုံညသရာကိုသင်္ချာအရာမှာယူသုံးတာတော့ဟိုကြတော့ဒီလိုမဟုတ်နာကြီးတဲ့ဒီကောင်းမကင်ပါဘူးနောက်ကညာကြီးလည်းမရှိပါဘူးတဲ့လောက်တာဘာလုံးရေးတာအေးဘာလုံးရေးတာဟိုကြတော့တမျိုးစီတော့ဒါလုံညနော်မှန်ပါရဲ့ဆရာအေးအဲ့ဒီလုံညသေးတာကြီးတို့ပါဠိလိုလာတဲ့လုံညမှာအခုပြောသွားတဲ့တက်ကိုသဘောတရားလို့မှတ်ပါသဘောတရားကိုလုံညလို့မှတ်ပါဆိုတော့ကောင်းပါပြီလုံညအတိတ်ကဘာလဲဆိုတော့လုံရင်းစိတ်ချင်းဟောပါတယ်နော်မှန်ပါရဲ့ဆရာလုံရင်းစိတ်ချင်းဟောတယ်ဟောပါတယ်ဆိုတဲ့အတိတ်ကိုပေါ်လွန်ပြောကြပြီတော့သင်္ချာအရာယူသုံးတတ်တဲ့လုံညသိတတ်ကြည်လားကျောက်သမုကြီးအလေကောင်မှာလုံညတစ်လုံးနဲ့ရေးထားရင်တန်ဖိုးဘယ်လောက်ရှိဘာမှမရှိဘူးဆရာဟာရှိတာမရှိအောင်ဆရာအရေးအတွက်ဘယ်လောက်ကျွတ်ဘာမှမထွက်ပါဘူးဟာထုတ်မထွက်ပါဘူးဆရာဒါဝိတိကြီးနဲ့ရှားရောက်ပေါ့မရပါဘူးဆရာအရေးအတွက်လည်းဘာမှမရှိပေါ့မရှိပါဘူးတန်ဖိုးလည်းမရှိပေါ့မရှိပါဘူးဆရာအဲ့ဒီလုံညရှိကနေတော့တိတ်လေးမှတ်ထားလိုက်ဒါပြည့်တော့30ဖြစ်ပါဟာ10ခုအရေးအတွက်ဟောပြန်ပေါ့အဲ့ဟောနိုင်လားနော်မှန်ပါရဲ့ဆရာဒီကိုဒီကထွက်လာပြီလားထွက်လာပါပြီဆရာဒီကလေးတက်လိုက်တော့20ဖြစ်ပါပြီ3လေးတက်တော့30ဖြစ်ပါပြီ4လေးတက်တော့40ပါဒီကတက်တဲ့ပေါ့နော်မှန်ပါရဲ့ဆရာဟောတန်ဖိုးတွေထွက်လာပြီလားထွက်လာပါပြီအသေးတွေထွက်လာပြီလားထွက်လာပါရဲ့ဆရာဒီကိုဒီကထွက်လာပြီလားထွက်လာပါရဲ့ဆရာသူဆရာတက်တဲ့1 2 3 4 5 5ချုပ်လိုက်တာဘာကြီးတွေ3ညရှိပါ3ညရှိတော့တန်ဖိုးပါထွက်ဘာမှမထွက်ဘူးဒါအတိတ်တွေထွက်ဘာဒိဋ္ဌာမှမထွက်ဘူးဒါဝိတိကြီးထွက်ဘာမှမထွက်ဘူးဘာနဲ့ဆန္ဒချဖို့မရဘူးပေါ့မရပါဘူးဟောသုံးရစီရနဲ့ရောက်ပါနော်မှန်ပါရဲ့ဆရာအဲ့ဒီလိုဘာမှအတိတ်တွေမရှိဆန္ဒချဖို့လို့မရတာသုံးနေစိတ်တွေခေါ်နော်မှန်ပါရဲ့ဆရာကုသေချာကြီးတတ်ဆိုတာတော့သဘောတရားတက်တယ်တဲ့ဟုတ်လားမှန်ပါရဲ့ဆရာတတ်ဆိုတာသဘောတရားတက်တယ်တဲ့ဒါအဲ့ဒီသဘောတရားတက်တဲ့သဘောတရားတက်တဲ့ကတော့ခုညဉ့်ညနဲ့ထပ်ထပ်ပြောလို့သဘောတရားတက်တယ်ဆိုတာနားလည်ပါပါပြီသဘောအပြင်သင်ရရှိတဲ့သဘောတရားတက်တဲ့ကလေးအတုံးလို့အကောင်းတဲ့တရားချင်းဘာမှရှာဖို့လို့မရဘူးသဘောတရားတက်တဲ့ကလေးသိရတယ်အဲ့ဒီသဘောတရားတက်တဲ့ကလေးကဘယ်လိုမှတ်ပါလဲဆိုတော့သုံးညလို့မှတ်ပါသုံးညဆိုတာဘာတော့သုံးညဆိုဘာမှမရှိဘူးဟုတ်လားမှန်ပါရဲ့ဆရာဘာမှမရှိဘူးဆိုတာဘယ်လိုမရှိတာတော့ဝိတုပစ္စည်းများပြင်မရှိတာအကောင်းတဲ့များပြင်မရှိတာနော်မှန်ပါရဲ့ဆရာသုံးသွားတယ်စိတ်သွားတယ်အဲဒီသုံးညအတိတ်တွေဘယ်လိုများမှားပါမလဲဆိုတော့သုံးညလို့သုံးညတခြားဟုတ်ပါဘူးတဲ့အခု30ဘောအကုန်လုံးခြုံကြည့်တော့အတ္တပုပ္ပိရှင်တွေအမြင်ကတော့ဒါပုဂ္ဂိုလ်တွေဒါသရဝါတွေဒါအသက်လက်ရဒါအကောင်တွေဒါအထီးကျဆံတယ်ဒီလိုဆွဲမှတ်ဟုတ်ဘူးလားမှန်ပါရဲ့ဆရာလောကတော့မြတ်စွာဘုရားကုဏနာသမုဒိသစ္စာအနေနဲ့ဟောတာတတ္တလောကသင်္ခါရလောကဩကတလောကတတ္တလောကဆိုတာလတ္တဝါအဓိကထားဟောတာလူလောကနာလောကဇမလောကသုံးပုံသူသုံးပုံသားလို့နော်မှန်ပါရဲ့ဆရာကာမယူပါအာယူပါဘောအတုဒ္ဒဘုံတို့ရပျော်မှုနေကြတယ်သင်္ချာဖြစ်ပေါ်နေတဲ့တတ္တဝါတွေတတ္တလောကခေါ်ဟုတ်လားမှန်ပါရဲ့ဆရာအဲ့ဒီတတ္တဝါတွေကိုပညာမျက်စိလုံးလုံးမရှိကြတဲ့အတ္တပုထုရှင်သူကပုထုရှင်တွေကရှိတယ်လို့မယူလားယူရတယ်ဆရာယူတယ်တတ္တဝါတွေရှိတယ်တတ္တဝါတွေရှိတယ်တတ္တဝါတွေဟုတ်တယ်တယ်ဟုတ်လားမှန်ပါရဲ့ဆရာဟေးဟုတ်ဟေးဒီတော့ဘာဖြစ်လဲဆိုတော့လုံညဆိုတာအဲ့ဒီတတ္တဝါတွေမဟုတ်တဲ့အတိတ်တွေပါလို့တတ္တဝါတွေမရှိတဲ့အတိတ်တွေပါနော်မှန်ပါရဲ့ဆရာဒါကြောင့်တက္ကရာကြီးကဘာပြလဲလို့သမာဓိတကောင်းတာဒါတုထောနာမသဘာဝထောလို့သဘာဝထောနာမလုံညတထောလို့လုံညတထောနာမနိတ္တတထောတက္ကရာကြီးဖွင့်ဆင်းရဲပြပါရှင်းတော့ပါတယ်မရှင်းရမရှိပါဘူးဓာတုထောနာမဓာတ်မြည်ဒီကသဘာဝထောသဘောတရားဟူသောအ내ရှိဓာတ်ဆိုတာသဘောတရားပြည့်တဲ့ကလေးပဲဟုတ်လားမှန်ပါရဲ့ဆရာဓာတုထောနာမသဘာဝထောနာမသုံးညတထောနာမနိတ္တတထောဓာတုထောနာမဓာတ်မြည်ဒီကသဘာဝထောသဘောတရားညာပြည့်တဲ့သဘောတရားပြည့်တဲ့ပဲဟုတ်ကဲ့လားမှန်ပါရဲ့ဆရာကုသိုလ်ပတိရကြီးကြတဲ့သဘောတရားပြည့်ရောက်ပါပြီလားရောက်သွားပါပြီဆရာ
အတော်လုံးအကောင်တယ်မဟုတ်ပေါ့ မဟုတ်ပါဘူးဗျာ အပေါ်မှာရေးဖတ်တယ်မဟုတ်ပေါ့ မဟုတ်ပါဘူးဗျာ ဒီတော့ဒီကအဝိုင်းရရမဟုတ်ပေါ့ မဟုတ်ပါဘူးဗျာ အပြေးပြန်ဝါလည်းမဟုတ်ပေါ့ မဟုတ်ပါဘူးဗျာ ဒီသဘောတရားတက်ရောက်ပါနော် မှန်ပါတယ်ဗျာ အဲဒါတတုတွန်းနာမှာတတရားမြည်ဒီကတမြည်ဒီကသဘာဝတော်သဘောတရားတက်တယ်ဟုတ်ကဲ့လား မှန်ပါတယ်ဗျာ ဒါကောင်းပြီအဲ့ဒီသဘောတရားတက်တယ်ဆိုတော့ဘာလဲဆိုတော့သဘာဝတော်နာမသုံးရတတ်တော်သဘောတရားတက်တယ်ဆိုတော့တခြားဟုတ်ပါဘူးတဲ့လောကကြီးအကုန်သုံးစိတ်သွားတာပါလို့နော် မှန်ပါတယ်ဗျာ တတ္တလောကသင်္ခါရလောကဩကာသလောကလောကသုံးပါးတတ္တလောကဆိုတဲ့လောကကြီးသုံးစိတ်သွားတာပါတဲ့ဟုတ်လား မှန်ပါတယ်ဗျာ အဲဒီတတရားနဲ့သာဝေဖန်လိုက်လို့ရှိရင်တတ္တလောကကြီးဒီလုံးဝပျောက်သွားပြီသုံးသွားပြီစိတ်သွားပြီဘာမှမရှိနော် မှန်ပါတယ်ဗျာ တတ္တလောကကြီးသုံးစိတ်သွားတဲ့အထိပ္ပယ်ပါပဲသူတို့ကဓာတ်ကိုတဲ့သဘောတရားရောက်အောင်ရှိပါဓာတ်ကိုသဘောတရားရောက်အောင်သိပါတဲ့ဓာတ်ကိုသဘောတရားရောက်အောင်ဝေဖန်ပါလို့ဓာတ်ဆိုတာသဘောတရားတက်တဲ့ပဋိတတ်ကြီးရဲ့သဘောတရားတက်တဲ့ပဲလို့သိသွားတဲ့အချိန်မှာဘာဖြစ်တယ်လဲသုံးရတတ်တာဖြစ်သွားတယ်သုံးရဖြစ်သွားကာမဝိတ္တိပစ္စည်းတေကိုတေသာရှားရတော့ကြွားရှာအကောင်တွေမရှိဘူးထိကြတာမရှိတုံးတဲ့တောတောင်ကြီးတွေသမုဒ္ဒရာလောတာဘာမရှိဟုတ်လား မှန်ပါတယ်ဗျာ သဘောတရားဆိုရရှိသေးသလား မရှိပါဘူးဗျာ ဒီစိတ်ကလေးနားလေဒီနေ့တုံးနေတဲ့နေနားလေရတယ်ကွနော် မှန်ပါတယ်ဗျာ ဒီကတုံးတိုင်နေမချပါဘူးလက်ဆက်သက်တော့တတ်ဆိုတာကုပတိတာသလုံးကြတယ်ပတိတာသဘောတရားတက်တဲ့ကလေးပဲသဘောတရားတက်တဲ့ကလေးပဲပတိတာသဘောတရားတက်တဲ့ကလေးပဲလို့လေတို့အသိဉာဏ်လဲပေါ်ရောအရင်တော့တုံးဒီတိုင်ဒီတော်ဒီတောင်းဒီပုဂ္ဂိုလ်ဒီသရဝါဒီယောက်ျားမိန်းမတွေနတ်ဒီဇမခွေဝဲကျဲဟဲ့ခေါင်းလဲကိုချီမျက်လုံးမျက်ပေါ်အသာအသွင်အယူအကြီးအစိုက်ကြတဲ့ဒီဝိတ္တိပစ္စည်းတွေတကယ်ရှိတယ်မှတ်နေဒီကစမ်းနဲ့ကြာဘူးတဲ့အခါကျဘာရှိတာပထူတတ်လားပဲပထူပရမတ်လားရှိသဘောမြတ်သက်သက်ကလေးပဲအဲဒီလိုတတ်တဲ့လောကကြီးစိတ်ပေါ်တဲ့အပြီးတွေဥပနော် မှန်ပါတယ်ဗျာ ဒါရောက်တတုတော်နာမသဘာဝတော်နာမသုံးရတတ်တော်လို့သုံးရဖြစ်သွားပါတယ်တဲ့လုံးဝဘာမှမရှိတော့အတော်လုံးအခက်အကောင်းတဲ့အနေအချင်းရှားဖွေခြင်းဘာမှမရှိကောင်းပါပြီသုံးရတတ်တော်ဆိုတာလုံးသွားတယ်စိတ်သွားတယ်ကြောက်သွားတယ်ဆိုတာဘယ်လိုသုံးသွားတာလဲဘယ်လိုစိတ်သွားတာလဲဘယ်လိုကြောက်သွားတာလဲဘာတွေကသုံးစိတ်ကြောက်တာတော့ပြီးတော့သုံးရတတော်နာမနိတ္တတတော်သုံးရတတော်နာမလုံးဝစိတ်သွားတယ်သုံးသွားတယ်ဆိုတဲ့အတိတ်တွေကတခြားဟုတ်ပါဘူးတဲ့နိတ္တတတော်ပုဂ္ဂိုလ်တော်ဝါမဟုတ်သောအနှစ်ပဲတဲ့ပုဂ္ဂိုလ်တော်ဘာမှရှားဖွေးမရနော် မှန်ပါတယ်ဗျာ ဒီနေ့အတုံးလို့ခဲအကောင်တဲ့ရှားဖွေးမရဒီနေ့အမောအမအရေးပတ်ကလေးရှားဖွေးမရဒီနေ့အကျိုးပြအဝါရှားဖွေးမရဒီနေ့ကြီးကြီးငယ်ငယ်ရွယ်လက်လက်ရှားဖွေးမရဘူးဒီနေ့4,300အဝိုင်းအရာအစီရှားဖွေးမရဒီနေ့ကံလို့မဖြစ်ယူလို့မရဘူးဒီနေ့ကြည့်လို့မမြင်ဒီနေ့ကြီးကြီးငယ်ငယ်ရွယ်လက်လက်အပြင်ရှားဖွေးမရဒီနေ့တော့တယ်လေးတယ်လို့မပြောနိုင်ဒီနေ့အပြင်ဘုံနာဒီနာခြေကြောင်းကိုမရကောင်းတဲ့အနှစ်ပဲဟုတ်လား မှန်ပါတယ်ဗျာ ဟေးအဲ့ဒီလိုလဲမြင်လိုက်ကြောလောကကြီးလည်းဘာပြောသုံးညဖြစ်သုံးညဆိုတာဘာခေါ်လဲဆိုပုဂ္ဂလတ္တအတ္တကျွမ်းမှာသုံးသိသွားပြီငါလည်းမရှိသူလည်းမရှိပုဂ္ဂိုလ်တော်လည်းမရှိအသက်လိုက်ကြလည်းမရှိကောင်းလက်ကိုချီမျက်လုံးမျက်ခွန်းအနာတွေအယုတ်အစိုက်ကြတယ်ဘာမှရှားခွေးမရဟုတ်လား မှန်ပါတယ်ဗျာ ပရမနိမိလုံးလေးလောက်မှဒီဓမ္မပရမတ္တကိုရှားခွေးလို့မရပါဘူးဆိုတော့အကောင်တည်းရှိနေမှာမလား မရှိနိုင်ပါဘူးဗျာ ဘယ်လိုနည်းနဲ့မှရှိရှိမှာနော် မှန်ပါတယ်ဗျာ ဒါတို့ရကူမူတဲပြတဲ့ပထဝီဓာတ်ကိုအေးဒီခါကျကိုယ်ပိုင်ညာနဲ့ဝေဘာစဉ်းစားကြည့်စောစောပြောကြတဲ့မိจิตဆိုတဲ့အရာဝတ္ထုလေးမှာသေချာဒါလေးမူတင်ကြည့်စောစောပဲရတော့မိจิตဒီတကယ်ရှိတဲ့တရားကြီးတကယ်ဟုတ်တဲ့တရားကြီးလို့သူများယုံကြည်လာခဲ့အခုတော့ပထဝီဓာတ်ပရမပထဝီဓာတ်နဲ့ဆက်ဆက်ပြီးပြလာတဲ့အခါကျတော့လုံးလုံးကြီးကိုမိจิตရှားဖို့လို့မရဘာလို့ရှားဖို့မရရှိမှမရှိသေးတယ်သေချာရှားကြည့်တဲ့ပထဝီဓာတ်ကြီးတွေ့အတွင်းတို့အပြင်းတို့လေးတက်လေးမျက်နှာလျှောက်ကြည့်အကုန်လုံးတို့ကြည့်ကြည့်စမ်းကြည့်မာသဘောဆိုတဲ့ပထဝီဓာတ်တာမုတ်တာအပြင်တွေ့ရည်ဟုတ်လား မှန်ပါတယ်ဗျာ မာသဘောဆိုတဲ့ပထဝီဓာတ်လစ်လပ်နေတဲ့နေရာလေးတွေရွေးတန်းစာကြားရဒီကြည့်လို့သမုတ်ထားတဲ့အရာဝတ္ထုကြီးတဲ့နော် မှန်ပါတယ်ဗျာ ဒါကြည့်ဒီမာသဘောလားနေရာမလားဒါလည်းသက်တွေ့နေတာဒီကြည့်ကိုတွေ့ရလားဆိုမြစ်ကလုံးရှားရတွေ့ရမတွေ့ရဘူးဗျာဒါလည်းမတွေ့ မရှိလို့ပါ အေးမြစ်ကမရှိတဲ့တရားကိုရှင်းတွေ့မလား မှန်ပါတယ်ဗျာ အခုတော့မာသဘောဆိုတော့ပဋိဒါကြီးတော့တကယ်ရှိတယ်မဟုတ်လား တကယ်ရှိရတယ် တကယ်ရှိလို့ပဲ
မလွတ်တတ်တွေ့ရပေါ့ဒါကြောင့်မိจิตမှာမာဘောဆိုတဲ့ပထဝီတတပရမတ္တလွတ်လပ်တဲ့နေရာလေးကတရေသာတခင်သာရှာမရပါဘူးမဟုတ်လားမှန်ပါတယ်ဆရာပထဝီတတ်ဒါဖြင့်ပထဝီတတ်တဲ့ဗုဒ္ဓဆရာအမှန်တွေ့ပြီပေါ့တွေ့နေတဲ့ပထဝီတတပရမတ္တပြေးပြေးချာကြည့်ကြတော့မျက်စိနဲ့ကြည့်လို့မမြင်ကောင်းလက်နဲ့ကိုင်လို့မရလက်နဲ့ယူလို့မရအပြိုးပြအဝါလို့မပြောနိုင်အတုံးအလုံးအခဲအကောင်အခဲလို့မပြောနိုင်အရေဖတ်အပေါ်မအနေရဆိုမပြောနိုင်ကြီးကြီးငယ်ငယ်ရွယ်လက်လက်အနေရဆိုမပြောနိုင်လေးတော့သုံးကြောင့်အဝိုင်းအရာအခြေရဆိုလည်းမပြောနိုင်ပေါ့တယ်လေးတယ်လည်းမပြောနိုင်ဟုတ်လားမှန်ပါတယ်ဆရာဘုနာဒီနာလည်းအခြေကြောင့်မခံဘယ်လိုရှိရင်ရှိပြီးကြလေကိုညာလေးနဲ့ပြန်ပြီးသုံးတတ်တော့သဘောတရားတက်တဲ့အနေနဲ့ရှိတာဒါဟုတ်လားမှန်ပါတယ်ဆရာသဘောတရားတက်တဲ့အနေနဲ့ရှိတယ်ဆိုရဲသောပြောတဲ့အတိုင်းဓာတုတွနာမှာသဘာဝထောဆိုတဲ့ပါဠိနဲ့ကိုက်တယ်ကိုက်ပါလေဓာတုတွနာမှာပထဝီတကြီးကြီးကြီးကသဘာဝထောသဘောတရားတက်တဲ့ကလေးဟုတ်ကဲ့လားမှန်ပါတယ်ဆရာဒီပထဝီတမာရဲဆိုတဲ့အမူအရာလေးထဲမှာမာမှုဆိုတဲ့သဘောတရားလေးထဲမှာအကောင်ထဲနဲ့ရှားရသေးလားမရပါဘူးဆရာအတုံးလုံးနဲ့ရှားရသေးမရပါဘူးဆရာအကျိုးပြန်နဲ့ရှားရသေးမရပါဘူးဆရာအမော်မွှရှားရသေးမရပါဘူးဆရာအရေးဖတ်ရှားရသေးမရပါဘူးဆရာလေးတော့လုံးကအဝိုင်းရရှားရသေးမရပါဘူးဆရာရနော်မှန်ပါတယ်ဆရာမာရဲဆိုတဲ့သဘောတရားတက်တဲ့ကြီးတွေနော်မှန်ပါတယ်ဆရာကောင်းလက်ကိုချီမျက်လုံးမျက်ခုံးရှားရသေးလားမရပါဘူးဆရာအသားသေးအရေးရှားရသေးမရပါဘူးဆရာအကောင်ထဲရှားရသေးမရပါဘူးယောက်ျားမင်းမရှားရသေးမရပါဘူးပုဂ္ဂိုလ်သရဝါရောမရှိပါဘူးနတ်တွေကျမာတွေရောမရှိပါဘူးကိုယ်တွေဝတ်တွေကြက်တွေခက်တွေရောမရှိပါဘူးဒါနဲ့သုံးတိုင်တောတောင်ရင်တွေသုံးတာမရှိပါဘူးအားရှားရဘူးမရပါဘူးမာတယ်ဆိုတဲ့သဘောတရားလေးတွေနော်မှန်ပါတယ်ဆရာဘာနဲ့ရှားရကုံကုံပြောရလို့အစတစ်ကောင်ကြီးနေတယ်ဆိုတော့မှန်လို့နဲ့ကြီးကြီးတော့မြင်ကောင်းပါမမြင်ကောင်းပါဘူးဆရာဒါလူတို့တဲ့မှန်လို့မြင်ကောင်းမမြင်ကောင်းတာပါယူဇရာအချင်းဂရေဂရာချနေတဲ့သတုမှလည်းတောင်းနေတာရာမှာတုတ်ကြည့်တာဒိမာနတိအစိုက်တဲ့နတ်ပြည်သတ္တကနေကြည့်လိုက်လိပ်ကြီးထင်းနဲ့ရှင်းနဲ့မြင်နေတယ်ဆိုတဲ့ဒီပါစိတ်ကိုဒီပါလက်လက်ရှိနေကြည့်တော့မြင်ရမမြင်ဘူးကြာလက်လက်ရှိနေကြည့်တော့မြင်ကောမမြင်ပါဘူးကြာလက်လက်ရှိတဲ့ဆရာတော်ကိုတိုးပြီးတော့တကောအိပ်ကြီးပဲကြီးတယ်ဆိုတော့တရားမရဲ့မျက်စိနဲ့မမြင်ပါဘူးကြာတရားမရဲ့မျက်စိနဲ့နတ်သားရိုးမျက်စိနဲ့မတူရဲဘူးကနော်မှန်ပါတယ်ကြာသာသနိတော်ထေဝီတော်ရိုးရိုးမျက်စိနတ်သားတို့မျက်စိတစ်ထောင်ထောင်နဲ့တရားမရဲ့ပိုးမျက်စိကောင်းနော်မှန်ပါတယ်ကြာဒါနဲ့တရားမင်းမျက်စိနဲ့အသာကောင်းရောက်လာခြင်းနဲ့လာတယ်ဆိုတော့ဗြဟ္မာရိမျက်စိနဲ့ကြည့်တော့ဟောမမြင်ပါဘူးကြာဒီပတိကမြင့်ကုန်မြင်ပေါ့မမြင်ပါဘူးကြာမြင်ကောင်းစီကအရာဝတ္ထုမရှိဘူးတဲ့နားလည်အတုံးလုံးခဲရှိအပုံမောင်းကြီးရေဖတ်ကြီးအကောင်တည်းစီပြတ်ကံမရှိဟုတ်ကဲ့လားမှန်ပါတယ်ကြာအပြူပြအဝါမရှိဘူးဒါမြင်ကောင်းတဲ့တရားမဟုတ်ပါဘူးဒါကြောင့်လိမျက်စိနဲ့ကြည့်ကြည့်နတ်မျက်စိနဲ့ကြည့်ကြည့်မြမမျက်စိနဲ့ကြည့်ကြည့်ရှင်းကဘာလေးနဲ့နောက်ကဘာလေးနဲ့မြင်နေတယ်ဆိုတဲ့အပင်မျက်စိနဲ့ကြည့်ကြည့်မြင်ကောင်းမမြင်ကောင်းပါဘူးဘယ်တော့မြင်ကောင်းဘယ်မြင်ကောင်းလဲသဘောတရားတက်တဲ့ကလေးဒီလိုမဟုတ်လားမှန်ပါတယ်ဆရာဒီဒါကြောင့်တတုထွန်းနာမှာသဘာဝထောဓာတုထောနာမှာတတရားမြည်ကြီးကသဘာဝထောသဘောတရားတက်တဲ့နော်မှန်ပါတယ်ဆရာသဘောတရားတက်တဲ့ကလေးအဲ့ဒီသဘောတရားတက်တဲ့ကလေးကဘာလို့လဲပြီးတော့သဘာဝထောနာမှာပုံညတတ်တော်ဟာပုံညဘောတဲ့သဘောတရားဆိုတာပုံညဆိုတော့ဘာမှရှိသေးတယ်ဘာမှမရှိတော့ဘူးဘာမှမရှိဟုတ်ကဲ့လားမှန်ပါတယ်ဆရာဒါရင်ပုံညဘာမှမရှိသေးဘယ်လိုမရှိတာတော့ဘာမရှိတော့ဘူးတဲ့ပုံညတတ်တော်နာမှာနိတ္တတတ်တော်ပုံညတတ်တော်နာမှာဘာမှမရှိပုံညစိတ်ချင်းအနဲ့ဟောတာပုံညတတ်တာအနဲ့ပြီးနိတ္တတတ်တော်ပုဂ္ဂလနတ္တအတ္တရှိဝဘာမှမရှိတဲ့ပုဂ္ဂိုလ်တော်ဝါလုံးဝရှာမရတဲ့တရားနော်မှန်ပါတယ်ဆရာဒီလိုဆိုတော့မကြည့်သေးရှိသေးလားမရှိတော့ဘူးအေးဒါကြောင့်သမောတကရာတရားမိကြတော်မူတဲ့စကားအရာပထဝီဓာတ်ကြီးကိုမူလပထမအခြေတည်ထားတဲ့ဒီจิตကလေးကစပြီးတော့တရားကြပြန်ပြီးစဉ်းစားကြည့်နော်မှန်ပါတယ်ဆရာပညာနဲ့ပရမတ်ကွဲပါပြီပညာနဲ့ပရမတ်ခြားနာအောင်ခွဲစိတ်ပြီးတဲ့အခါမှာပထဝီဓာတ်နဲ့ပရမတ်ကိုကြားကြည့်တိုးကြည့်ဖြည့်ကြည့်စကြည့်တွေ့ရရင်မာမှုသဘောလေးမာဘောလေးမာနာလေးတွေ့ရင်ဒီမာနာလေးဒီဘာသာတော့ပထဝီဓာတ်မှတော့ပြီးပါပြီအဲ့ဒီပထဝီဓာတ်ကအကောင်တဲတုံးလုံးအတိတရားကဏ္ဍဟုတ်ကလားအပြူပြာဝါဟုတ်ကလားအတုံးလုံးခဲဟုတ်ကလားအပေါ်မအရေးဖဟုတ်ကလားကြီးကြီးငယ်ငယ်ရွယ်လာဟုတ်ကလားလေးတော့လုံးညအဝိုင်းရအခြေဟုတ်ကလားကြာစစ်စစ်ကြီးဟုတ်ဘူးကျူးတယ်ဘာမရှိရင်ပါတော့သဘောတရားတက်တဲ့အနေနဲ့ရှိတယ်ဟုတ်လားမှန်ပါတယ်ဆရာသဘောတရားတက်တဲ့အနေနဲ့ရှိဆိုတဲ့ဒီကဘယ်လိုနေသလဲလို့ဒါကဆရာမိတ်ကြတဲ့ပြန်ပြီးတော့ဝေဖန်တော့ဓာတုထောနာမှာသဘောထောတယ်ဩတကရာဆရာကဒီပထူတကြီးကဒီကားဘောသဘောတရားတက်တဲ့ကလေးရဲ့
ဒါသဘောတရားတဲ့ကလေးဆိုတာဘာလို့လဲဆိုတော့သဘာဝထောနာမှာပုံညာတော့ဟာပုံညာတဲ့သဘောတရားတဲ့ဆိုတာဘာမှအတုံးလုံးကဝိတ္တိရှိမရဖြင့်ရှားဖွေမရလို့သုံးသွားတဲ့အနဲ့ဖိတ်သွားတဲ့အနဲ့ခေါ်ထားတာနော်မှန်ပါတယ်ဗျာဒါနဲ့ပုံညာတဲ့အနဲ့ကဘာလို့ဆိုတော့ပုံညာထောနာမှာနိတ္တတထောပုံညာသုံးသွားတယ်ဖိတ်သွားတယ်ဆိုတော့ကွာလှုပ်ရ30ဘုံလူတွေနဲ့ဒီမာတွေခွေဝဲကျက်ညက်နာဝဉာဏကလက်ရှိတရားဝါရီအဝဉာဏကတောတောင်ကြီးနေသမုဒ္ဒါဆက်ကြော်တော့လောတာဒီလနက္ခတ္တာဆိုတဲ့ဘုံနေဒိဋ္ဌာနေနဲ့တကွလက်ရှိလက်မဲ့အကုန်သုံးသွားခြင်းဒီနိတ္တတနဲ့ပဲ